ယနေ့သာသနာတော်နေ့2556ခုခောဇာတက္ကရီ1384ခုနရောလပိကျော်17ရက်နေ့ညမန္တလေးမြို့အောင်မြေသာသနာမြို့နဲ့သီရိမာလာအနောက်ချမ်းသာကြီးလေရန်ဓမ္မဗိမာန်တော်အတွင်စင်ရင်ချင်းပါပြုလို့အပ်သည်ဗုဒ္ဓပူဇနိယပွဲတော်အကျိုးဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်ဘူပေါ်မင်းဘောသိမ့်ဘုံသမီးဒေါ်တင်အေးတို့ကိုကြည်စုပြီးတော့ဥဇော်ဦးဒေါ်ခင်စံဝင်ဖိုင်းသတင်းမိတ္တူနှင့်မြန်မာဆွေမျိုးတို့ရောင်းဝယ်ရေးမိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလို့အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောပညာကိုလေ့လာသုံးသပ်ခြင်းအမည်ရသည့်တရားတော်ပြည့်တဲ့တရားတော်ရဲ့အမည်ကအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်တင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားရှစ်ခိုးကြရအောင်။လင်္ကာလေးများဆိုပြီးတဲ့အခါသူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်။ဘုရားကုန်၏ဘုရားကုန်၏စိတ်မာတိစိတ်မာတိယုံကြည်မြတ်သောယုံကြည်မြတ်သောလက်ဆုံးမို့လက်ဆုံးမို့ရှိခိုးပါ၏ဖျားရှိခိုးပါ၏ဖျားဘုရားကုန်၏စိတ်မာတိယုံကြည်မြတ်သောလက်ဆုံးမို့ရှိခိုးပါ၏ဖျားဘုရားကိုယ်ဤသေမာတိယုံကြည်မြတ်သောလက်ဆုံးမို့ရှိခိုးပါ၏ဖျားဘုရားကိုယ်ဤသေမာတိယုံကြည်မြတ်သောလက်ဆုံးမို့မကုန်၏စိတ်မာတိစိတ်မာတိယုံကြည်မြတ်သောယုံကြည်မြတ်သောလက်ဆုံးမို့လက်ဆုံးမို့ရှိခိုးပါ၏ဖျားရှိခိုးပါ၏ဖျားဓမ္မကုန်၏စိတ်မာတိယုံကြည်မြတ်သောလက်ဆုံးမို့ရှိခိုးပါ၏ဖျားyou
နာမြတ်သုံးပါးကိုစစ်ခုပြီးတဲ့နောက်ဥစဉ်တို့ရဲ့ဟောပြောပြတာသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တဲ့ရင်ပါတယ်လေပညာကိုလေ့လာသုံးသပ်ခြင်းနဲ့ပြောကြည့်ပါအောင်ပါတယ်လေအဲ့ဒီတရားကောင်းသည့်ရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း6ချက်သင်ပေးမယ်ဘယ်နှချက်အားပါပါဘုရားအဲ့ဒါတွေကဘာလဲပြောရင်နံပါတ်1ပညာဟူသည်တဲ့ဘာဟူသည်ပညာဟူသည်ပါဘုရားနောက်နံပါတ်2ကပညာရှိလက္ခဏာ3ပါပါတယ်လေပညာရှိလက္ခဏာ3ပါပါဗျာနောက်နံပါတ်3ကပညာရှိဟုသိကြောင်းတရား3ပါတဲ့ပါတယ်လေပညာရှိဟုသိကြောင်းတရား3ပါဗျာနောက်နံပါတ်4ကပညာရှိညီကြောင်းတရား4ပါတဲ့ပါ4ပါပညာရှိညီကြောင်းတရား4ပါဗျာနောက်နံပါတ်5ကပညာကျေပြန့်ကြောင်းတရား၄ပါးတဲ့ပါတယ်လေပညာကျေပြန့်ကြောင်းတရား၄ပါးပါဗျာနောက်နံပါတ်6ကပညာရှိကြောင်းမဖြစ်သောတရား3ပါးတဲ့ပါတယ်လေပညာရှိကြောင်းမဖြစ်သောတရား3ပါးပါဗျာအလုံးပေါင်းတော့ဘယ်နှချက်အားပါပါဗျာအဲ့ဒီ6ချက်ကိုယနေ့ညကြွရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်တာသင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကို나ကြားခွင့်ရတဲ့အခိုက်တန်ကို나လိုက်တဲ့တရားကိုသိအောင်ကြက်အောင်နားလည်အောင်나ရမယ်ဘယ်လိုနာရမယ်ဟေးတို့သူတော်စင်များတရားနာရင်သိအောင်ကြက်အောင်နားလည်အောင်နာဖို့လိုတယ်။ဘာလို့လဲပြောရင်ဒီအချိန်မျိုးကိုတို့တသက်နဲ့တကူနောက်ထပ်မရတော့ဘူး။ရရလား။ဒီအချိန်မျိုးကိုမရတော့ဘူး။ဒီနေ့ဂုံသွားတဲ့ဒီနာရီဒီတို့သူတော်စင်တို့ရဲ့တန်တရာတလျှောက်နောက်ထပ်ပြန်လဲလာနိုင်သေးလား။လဲမလာနိုင်တော့ဘူး။နောက်ရက်ဒီနောက်ရက်ဖြစ်သွားတယ်ဟုတ်တယ်မလားအဲဒါကြောင့်တို့သူတော်စင်များဘာလုပ်ငန်းမဲလုပ်လို့တိတိကျကျလုပ်တတ်သူဖြစ်အောင်စနစ်တကျဘဝကိုပြုစုပျိုးထောင်ဖို့မလိုဘူးလားအဲစနစ်တကျတို့သူတော်စင်များဘဝကိုပြုစုပျိုးထောင်ရမယ်ခုတို့သူတော်စင်များတရားနာတယ်နာပြီးပြင်အောင်နာတာဘူကောင်းသိအောင်တက်အောင်နာတာဘူကောင်းတယ်စီးပွားရေးလုပ်တယ်ဖြစ်အောင်လုပ်တာဘူကောင်းတယ်တရားရှာတယ်ရအောင်ရှာတာပိုကောင်းတယ်ဟုတ်တယ်မလားအေးအပေါ်ယံလုတ်တဲ့ပုဂ္ဂိုလ်ဒီဘယ်လုပ်ငန်းမဲလုပ်လို့ waste time ပဲဖြစ်တယ် waste time ဖြစ်တဲ့ပုဂ္ဂိုလ်ဒီနောက်က waste money တန်းပါလာတယ်အချိန်ဖြုံးတဲ့ပုဂ္ဂိုလ်ဒီငွေဖြုံးတာနဲ့အတူတူပဲဟုတ်တယ်မလားအဲအဲ့ဒါကြောင့်ဘာလုပ်ငန်းမဲလုပ်လို့ခုဒီမှာအချိန်ပေးထားရတော့သူတော်စင်များအိမ်မှာလုပ်เสียလုပ်ငန်းတွေကျန်နေခဲ့လေဒီကအချိန်ကိုကြကြနာနာရလိုက်ဖို့လိုတာပေါ့ဟုတ်တယ်မလားအဲအဲ့ဒါကြောင့်မို့တရားနာရင်သိအောင်တက်အောင်နားလည်အောင်နာရမယ်ပြောကြည့်ပါအောင်ဗါတယ်လေအဲ့ဒါမျိုးကြကြနာနာတရားနာလိုက်ရင်တို့သူတော်စင်များတရားနာတဲ့ပုဂ္ဂိုလ်တိုင်းမှာအကျိုးတရားလူကြီးဖြစ်ဖြစ်လူငယ်ဖြစ်ဖြစ်၅မျိုးရတယ်တဲ့ဘယ်နှမျိုးရတာ၅မျိုး၅မျိုးရတယ်တဲ့အဲ့ဒါဘာတွေရတယ်လဲပြောရင်နံပါတ်1အတုတံသူနာတိမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်တဲ့ပြောကြည့်ပါမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်အဲ့ဒါတရားနာရခြင်းကြောင့်ရတဲ့အကျိုးနံပါတ်1တို့သူတော်စင်များမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရပါလိမ့်မယ်။နောက်နံပါတ်2ကသုတံပရိယောဓာပိတိကြားဘူးပြီးသားဖြစ်နေရင်ပူရှင်းသွားစေတယ်ပြောကြည့်ပါ။ကြားဘူးပြီးသားဖြစ်နေရင်ပူရှင်းသွားစေတယ်တို့သူတော်စင်တို့တရားလာနာလိုက်လို့
အကြောင်းအရာကတည်ပြီးသားဖြစ်နေရင်ချက်နာရတာဖြစ်တဲ့အတွက်ကြောင့်ပူရှင်းသွားစေတယ်ဘယ်နှချက်ရတော့မကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်ကြားဘူးပြီးသားဖြစ်နေရင်ပူရှင်းသွားစေတယ်နောက်နံပါတ်3ကကြတော့ကင်ခံဝိတရတိယုံမာတန်တရာကင်းတယ်တဲ့ဘာကင်းတယ်เออยมมาตันตยะกินเน่เด้โตตรอศีเมียเตียนาไล่เดอะด้วยจ้องหมู่คู่มามะชิ้นมะชิ้นผิดนี่เด้ตันตยะฉิณีเดอะอย่าลีฤติเตียนายินเน่เวอะริตันตยะเปี่ยวตวาเลยเม้ยมมาตันตยะกินเน่บากินเน่ยมมาตันตยะกินมาเด้เวบะนะเช่ยะตวาโอเคครับย่อจีบ่บ่าเด้เลยမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်။ကြားဘူးပြီသာဖြစ်နေရင်ပူရှင်းသွားစေတယ်။ယုံမာတန်တရားကင်းနေ။ဒီနောက်တစ်ချက်ကြတော့ဒိဋ္ဌိံဥဇုံကရောတိအမြင်အယူဖြောင့်မတ်တယ်တဲ့။ဘာဖြစ်တယ်။အေးတရားများများနာပြီးတို့သူတော်စင်များဘာသာရေးကိုမှန်မှန်ကန်ကန်ဖြောင့်မြောင်တန်တန်တို့သူတော်စင်တို့သိသွားပါလိမ့်မယ်အမြင်အယူဖြောင့်လာသည်အရေးကြီးသလားမကြီးဘူးလားအေးအမြင်အယူတွေမဖြောင့်ဘူးဆိုရင်တို့သူတော်စင်များဘာသာရေးလုပ်လဲဘာမှရမှာမဟုတ်ဘူးဟုတ်တယ်မလားအဲအဲ့ဒါကြောင့်အမြင်အယူဖြောင့်မှတ်တယ်တဲ့ကဲဘယ်နှချက်ရကဲနောက်တစ်ချက်ကကြတော့စိတ်ဓမ္မတပတိတတိစိတ်ကြည်လင်တယ်တဲ့ဘာဖြစ်တယ်ဟေးဒီနေရာမှာလောကလူသားဆိုတော့လူတွေနဲ့ကြည်တယ်ပေါင်းသင်းဆက်ဆံရတာကများတယ်ဟုတ်တယ်မဟုတ်လားလင်းလာတာနဲ့တပြိုင်နဲ့အသွင်မတူတဲ့ပုဂ္ဂိုလ်တွေရောအသွင်တူတဲ့ပုဂ္ဂိုလ်တွေရောလူမျိုးတူတဲ့ပုဂ္ဂိုလ်တွေရောလူမျိုးမတူတဲ့ပုဂ္ဂိုလ်တွေရောအမျိုးမျိုးနဲ့ဆက်ဆံရတာမရှိဘူးလားအဲ့ဒါမျိုးဖြစ်တဲ့ဒုသူတော်စင်များသည်အဲ့ဒီလောကီကိစ္စထဲမှာပဲဒီထဲတွင်နစ်ပြီးတော့နေတာမဟုတ်ဖဲနဲ့တခါတခါတော့ဘာသာရေးကိုဖောက်ဖောက်ပြီးတော့လုပ်ဖို့လိုတယ်ပေါ့ဟုတ်တယ်မလားအေးဒီလုပ်ငန်းတွေကိုလည်းပဲလုပ်ရမယ်ဘာသာရေးလည်းပဲလုပ်ရဘာလဲလုပ်ရဘာသာရေးလည်းပဲလုပ်ရဘာသာရေးဘာမှမလုပ်ရင်အဲ့ဒီပုဂ္ဂိုလ်ဒီလုံးဝအစိမ့်ဖြစ်နေတတ်တယ်ဘာပြောလိုက်ပြောလိုက်ဘာသာရေးနဲ့ပတ်သက်လို့အစိမ့်ကြီးတယ်ဆိုရင်တရားနာလေအရသာမပါတော့ဘူးတဖြည်းဖြည်းနဲ့ကိုမသိတဲ့အကြောင်းအရာတွေများရင်အဲ့ဒီတရားတွေနောက်ပိုင်းမနာကျင်တော့ဟုတ်တယ်မဟုတ်လားအဲအဲ့ဒါကြောင့်မို့တို့သူတော်စင်များရဲ့စိတ်လေးတွေလည်းကြီးကြီးလင်းလင်းလေးတွေဖြစ်အောင်တတ်နိုင်တယ်မရတရားနာဖို့မလိုဘူးလားအဲ့ဒါမျိုးလေးတရားနာပေးမယ်ခုနေပိုင်းစီးပွားရေးလုပ်တယ်ဒီချိန်မှာတရားလေးတွေလုပ်ပေါ့ဟုတ်တယ်မဟုတ်လားအဲ့ဒါမျိုးတက်နိုင်လည်းမရလို့ရင်တဖြည်းဖြည်းနဲ့စိတ်တွေကြည်လင်လာလိမ့်မယ်တဲ့ဘယ်နှချက်ရ၅ချက်ရအဲ့ဒါဒီဘယ်တရားပွဲမှာသွားနာနာတို့သူတော်စင်များရရှိတဲ့အကျိုးတရားဘယ်နှပါ၅ပါးခဲပြောကြည့်ပါဦးဗါတယ်လေမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်ကြားဖို့ပြီးသားဖြစ်နေရင်ပူရှင်းသွားစေတယ်ယုံမာတန်တရားခင်းတယ်အမြင်အယူဖြောင့်မတ်တယ်စိတ်ကြည်လင်တယ်ဘယ်နှချက်အဲ့လိုဆိုတော့ရှင်မယားတရားလုပ်ကြတာမှန်တယ်သူလဲလုပ်ကိုလဲလုပ်ဒါပေမဲ့တချို့ကတရားလုပ်လိုက်တယ်နှုညံ့သိမ်မွေ့သွားချို့ကတရားလုပ်လိုက်တယ်နှုညံ့သိမ်မွေ့မလာဘူးဒုံရင်ဒုံရင်တခါတလေဘာသာရေးဘုသူတလေးတွေကရှိလာတော့သူ့သွားပြောလို့ရှိရင်သူ့ရဲ့အသိလေးတွေကမန်ခံနေပြီးတော့ငါလာမပြောနဲ့ဒါတွေသိပြီးသားဒါတွေတက်ပြီးသားမင်းလာပြီးတော့ဆရာကြီးမလုံနဲ့ဒါမျိုးဖြစ်သွားတာပါမရှိဘူးလားအဲ့လို့ဆိုတော့တချို့ကတရားလုပ်လို့သိမ်မွေ့သွားချို့ကတရားလုပ်လို့ပဲပူကျန်းလာတယ်ဘာကွာသွားလဲလို့ပြောတော့ကြိုးစားအားထုတ်မှု၄မျိုးကွာသွားလို့တဲ့ဘယ်နှမျိုးကွာလို့အေးသို့သူတော်စင်များတကယ်တဆင့်နဲ့တဆင့်မြင့်မြင့်သွားအောင်လုပ်မဲ့ပုဂ္ဂိုလ်ကအခုပြောမဲ့၄မျိုးကိုတတ်နိုင်လည်းမရလုပ်ရမယ်အဲ့ဒါဘာတွေလဲပြောရင်နံပါတ်၁ကမဖြစ်သေးတဲ့အကုသို့မဖြစ်အောင်ကြိုးစားခြင်းပြောကြည့်ပါမဖြစ်သေးတဲ့
မဖြစ်သေးတဲ့အကုသိုလ်မဖြစ်အောင်ကြိုးစားခြင်းအဲ့ဒီအခန့်စိတ်တက်ရှိနေဖို့လိုတယ်တို့ပုထုဇဉ်ဆိုတော့အကုသိုလ်ဖြစ်တတ်တာတော့မှန်တယ်ဒါပေမဲ့မဖြစ်သေးတဲ့အကုသိုလ်တွေခဏခဏထွင်ပြီးတော့ရှောက်လုံနေလို့မဖြစ်ဘူးဟုတ်တယ်မဟုတ်လားတစ်မျိုးပြီးတစ်မျိုးရှောက်လုံတယ်နမူနာအားဖြင့်ခဲငါးပါးသီလကောင်ထိန်တာတာမှန်တယ်ရှင်သက်လိုက်တယ်ပါဏာတိပါဒကျိုးသွားတာမရှိဘူးလားအဲ့ဒီတစ်ခုကျိုးသွားရင်ကိုယ်ကသဘောပေါက်မှာဩငါးပါးသီလတဲ့ကပါဏာတိပါဒတပုတ်တော့ငါကျိုးမိပြီပြက်မိပြီကျန်တဲ့၄ပါးတော့မလွန်ကျူးအောင်ငါနေမှဖြစ်မယ်အဲ့ဒီသဘောလေးရှိဖို့လိုသလားမလိုလားအဲ့ဒါမျိုးမဟုတ်ရင်ဒုသူတော်စင်မြာခုပါဏာတိပါဒလွန်ကျူးလိုက်တယ်တော်လေးနေတယောက်ကတစ်ခုခုလာမေးတယ်လိန်လွတ်လိုက်တယ်ဟောနောက်တစ်ပုတ်ထက်ကျူးဟုတ်တယ်မဟုတ်လားအဲ့ဒီပုံစံမျိုးဖြစ်သွားနောက်တစ်ခုကလွယ်ရင်လွယ်တယ်လို့ချောင်းရင်ချောင်းတယ်လို့သူများပစ္စည်းတုပ်ပလိုက်ဟောနောက်တစ်ပုတ်ကျိုးသွားဟုတ်တယ်မဟုတ်လားအဲ့ဒါမျိုးဖြစ်သွားတာတွေမရှိဘူးလားအဲ့ဒါကြောင့်ဘယ်သိခါဖို့ငါကြိုးနေတာလဲဘယ်အကုသိုလ်မျိုးကဖြစ်ဖူးနေတာလဲမဖြစ်ဖူးသေးတဲ့အကုသိုလ်ကဘယ်လိုဟာလဲငါးပါးသီလအကုန်လုံးပဲလားဒါမှမဟုတ်ရင်တစ်ပါးနှစ်ပါးလားကိုယ့်ဘာသာကိုစဉ်းစားဟုတ်တယ်မို့လားအဲ့ဒါကြောင့်မို့မဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်ကြိုးစားခြင်းတဲ့ပြောကြည့်ပါဦးမဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်ကြိုးစားခြင်းအဲ့ဒါမှတို့သိတဲ့တို့တက်လာမှာပေါ့ဟုတ်တယ်မို့လားနောက်တစ်ချက်ဖြစ်ဖူးသွားတဲ့အကုသိုလ်ကိုနောက်ထပ်မဖြစ်အောင်ကြိုးစားခြင်းတဲ့ပြောကြည့်ပါဖြစ်ဖူးသွားတဲ့အကုသိုလ်ကိုနောက်ထပ်မဖြစ်အောင်ကြိုးစားခြင်းအဲ့ဒီစိတ်ဓာတ်လည်းလိုသလားမလိုလားလိုတယ်ဒုသူတော်စင်များအကုသိုလ်တစ်ခုလွန်ကျူးမိရင်ငါတော့အကုသိုလ်တစ်ကြိမ်လွန်ကျူးမိပြီဒီအကုသိုလ်ငါလွန်ကျူးမိပြီနောက်ထပ်ဒီလိုပုံစံတူတော့ငါဘယ်တော့မှမလုတော့သာဘောဥပမာအားဖြင့်ကဲမိဘနဲ့ပတ်သက်လို့ပုံမှန်ကမိဘမွေးထားလို့ဒါကိုကလူဖြစ်တယ်ဟုတ်တယ်မို့လားပုံမှန်ဆိုရင်မိဘရဲ့စကားကိုတစ်လျှောက်လုံးကနားထောင်ခဲ့တယ်ဒါပေမဲ့စိတ်မထင်တဲ့အခါသို့သူတော်စင်မြတ်အတိတရားလွတ်သွားတဲ့အခါပြန်អော်ချလိုက်တယ်ခမကြီးတို့ကနေရာတကာမှာဒီလိုကြည့်တဲ့ဟိုချုပ်ချက်ဒီချုပ်ချက်ဒါမျိုးပြောကောင်းပြောလိမ့်မယ်တစ်ကြိမ်တော့ ठी သွားပြီဟုတ်တယ်မို့လားတစ်ကြိမ် ठी သွားရင်သွားပြီငါ ठी သွားပြီ ठी သွားပြီလို့နားလေထားမှနောက်တစ်ကြိမ်မအော်ပြစ်တာဟုတ်တယ်မို့လားအဲ့ဒါမျိုးအမှတ်သားမရှိရင်နောက်ဆက်လက်ထက်ချတာပဲဟုတ်တယ်မို့လားအဲ့ဒါမျိုးပုံစံဖြစ်ပြီးတော့အကုသိုလ်ချက်ခါချက်ခါလွန်ကျူးရင်ဒုသူတော်စင်များသူတော်ကောင်းဘယ်လိုမှမဖြစ်နိုင်ဘူးဟုတ်တယ်မို့လားအဲ့ဒါကြောင့်ကိုယ်စိတ်ထဲထားရမှာအခုဘယ်နှမျိုးရပါနှစ်မျိုးနံပါတ်၁ပါတယ်လေမဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်ကြိုးစားခြင်းဖြစ်ပြီးသွားတဲ့အကုသိုလ်ကိုနောက်ထပ်မဖြစ်အောင်ကြိုးစားခြင်း gain နောက်တစ်ခုကကုသိုလ်ဘိုင်းနဲ့ပတ်သက်မဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်ကြိုးစားခြင်းတဲ့ပြောကြည့်ပါဦးမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်ကြိုးစားခြင်းဒုသူတော်စင်များမဖြစ်သေးတဲ့ကုသိုလ်ဆိုလူငယ်ပိုင်းကိုပဲကြည့်ကြည့်ပေါ့ဒုသူတော်စင်များလူငယ်ပိုင်းတရားနာလို့မရဘူးလားတရားနာခွင့်ရှိတယ်ဘယ်သက်ရွယ်မှတရားနာရမယ်လို့သတ်မှတ်ထားတာရှိလားအေးတို့ကလူငယ်ဖြစ်တာတော့မှန်တယ်တရားပွဲတွေသွားပြီးမနာဘူးဘူးမထိုင်ဘူးဘူးဆိုရင်ထိုင်ကြည့်လိုက်အဲ့ဒါကုသိုလ်အသစ်ဆန်းမရဘူးလားရတယ်အဲ့ဒါမျိုးမဟုတ်ဘဲနဲ့ဒီလိုတရားနာတဲ့ကုသိုလ်တရားပွဲတွေသာဘလောက်ဟိုနှန်းကလည်းတရားပွဲလှုပ်သွားဒီနှန်းကလည်းတရားပွဲလှုပ်သွားတစ်ချိန်မှဝင်ပြီးတော့ကြက်ကြက်နနမနာဘူးသေးဘူးဆိုရင်တို့သူတော်စင်များကုသိုလ်တစ်မျိုးမရဘူးသေးဘူးဟုတ်တယ်မို့လားအဲ့လိုဆိုတော့ငါဒီလိုဆိုကုသိုလ်ရတရားလေးနာဘူးတဲ့ရှိအောင်တော့ကြက်ကြက်နနဝင်နာလိုက်ဥမပဲကဲဘယ်အသက်ရွယ်မဆိုနာလို့ရသလားမရဘူးလားဒါပေမဲ့လူတိုင်းလုံနိုင်လားမလုံနိုင်ဘူးတော်တော်များများကလူသားဆိုတာကကိုယ်မထီအောင်တော့အကြောင်းပြကြတာအများကြီးဟုတ်တယ်မို့လားအေးလာနာနေတယ်မင်းနာပါလားလို့အဲ့ဒါမျိုးပြောတယ်ဆိုလို့ရှင်ဟောသူကအကြောင်းပြမင်းတို့ကအားတဲ့လူတွေဆိုတော့ဟုတ်တာပေါ့ဒါမျိုးဖြစ်သွားတာမရှိဘူးလားသင်နာကတရားပွဲတွေလျှောက်သွားနေတဲ့လူကိုသူအားလို့နာနေတယ်ခြင်းနေတာတကယ်တော့မဟုတ်သိလို့နာနေတာဘာလို့နာနေတာသိလို့နာနေတာဒုသူတော်စင်များလောကလူဘဝနဲ့နေလူတဲ့ကြီးတဲ့နေလူအသိပဲရှိမယ်ပေါ့ဟုတ်တယ်မို့လားဘာသာရေးအသိဆိုတာတိုးလာတယ်အကြောင်းမရှိဟုတ်တယ်မို့လားအဲဒါကြောင့်မို့အကြောင်းတွေကတော့ပြာကောင်းပြာလိမ့်မယ်ဘလောက်ပဲပြာပြာဒုသူတော်စင်များကိုဘဝကိုနားလေဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့ကုသိုလ်မရဘူးသေးတဲ့ကုသိုလ်လေးတွေဆို
ထူးထူးဆန်းဆန်းလေးတွေရရင်စိတ်ပါလက်ပါတာလှုပ်လိုက်အဲ့ဒါမျိုးလေးတွေကုသိုလ်လှုပ်ရတာလေရတာမပါဘူးလားအဲအဲ့ဒါမျိုးအရတာပါအောင်ကုသိုလ်လေးတွေအတိတ်ဆန်းမလှုပ်ဘူးတဲ့ကုသိုလ်လေးတွေလိုက်လှုပ်ဖို့ဟုတ်တယ်မလားအဲ့ဒါကြောင့်မဖြစ်ဘူးသေးတဲ့ကုသိုလ်ကြတော့ဖြစ်အောင်ကြိုးစားခြင်းတဲ့ပြောကြည့်ပါဦးအဲ့ဒါမှဒုစိတ်တက်ကဒုတက်လာတာ။ကဲနောက်တစ်မျိုးကြတော့ဖြစ်ဘူးတဲ့ကုသိုလ်ကိုထက်ခါထက်ခါဖြစ်အောင်ကြိုးစားခြင်းတဲ့ပြောကြည့်ပါ။ဖြစ်ဘူးတဲ့ကုသိုလ်ကိုထက်ခါထက်ခါဖြစ်အောင်ကြိုးစားခြင်း။ကဲဒုသူတော်စင်များဖြစ်ဘူးတဲ့ကုသိုလ်ဆိုတာမနှက်ခင်းအိယာထားတယ်။ဖျားရှိခိုးတဲ့အလေးချုပ်လောက်ထားတာမရှိဘူးလား။အဲ့ဒီကုသိုလ်ဆိုမနှက်ခင်းလင်းတာနဲ့တပြိုင်နက်အဲ့ဒီကုသိုလ်ရနေအော်အဲ့ဒီလိုမျိုးရနေတဲ့ကုသိုလ်လေးကြတော့ဖြတ်မပြည့်နဲ့နော်ဘာလို့လဲပြောရင်စောစောစီစီကုသိုလ်လေးနဲ့လင်းလိုက်ရတော့မင်္ဂလာမရှိဘူးလားမရှိပါဘူးအဲ့ဒီမင်္ဂလာလေးကိုဖြတ်စည်းမပြည့်ရအောင်မနှက်ခင်းလင်းလာတယ်မျိုးစုံလောက်ကြတယ်မျက်နှာသစ်တယ်ပြီးရင်ချိုးကရေတော်ကတ်တယ်ဒါလည်းပုံမှန်ကုသိုလ်ချိုးကဖျားကန်တန်ရှင်းရေးလောက်တယ်ဒါလည်းပဲကုသိုလ်ပဲဟုတ်တယ်မဟုတ်လားချိုးကရတဲ့ပရိတ်ပဌံလေးထိုင်ပြီးတော့အဲ့ဒီမှာဘာလုပ်ငန်းနေမှမလုပ်သေးခင်ထိုင်ပြီးတော့ပရိတ်ရွတ်တယ်ဒါလည်းပဲကုသိုလ်ချို့ကဓိဋ္ဌိသွမ်းနိုင်တဲ့ပုဂ္ဂိုလ်ကျတော့နာယူဝက်လောက်ထိချို့တရားထိုင်ပြည့်တယ်ဒါမျိုးတွေမရှိဘူးလားတို့သူတော်စင်များအဲ့ဒီလိုလုပ်ငန်းလေးတွေလုပ်နေတယ်ဆိုရင်ဖြတ်မပြည့်နဲ့သေချာပေါက်လိုအပ်ပါတယ်ဟုတ်တယ်မို့လားသေချာပေါက်လိုတယ်ဆိုတာကယောဂကြီးကြီးမားမားလေးရဘူးရင်ကိုယ်သဘောပေါက်တယ်ဘာလေးရဘူးရင်ယောဂကြီးကြီးမားမားလေးရဘူးရင်သို့သူတော်စင်များဘဝကိုကောင်းကောင်းသဘောပေါက်သွားတယ်။တိုက်ပေါ်နေရပေမဲ့အဲ့ဒီတိုက်ပြီးကျမ်းမာရေးကောင်းဖို့အတွက်အားကိုးလို့မရဘူး။မိဘတွေနဲ့နေရပေမဲ့တကယ်သေးရမဲ့ဘေးထိဖိုက်နေရင်အဲ့ဒီမိဘအားကိုးလို့ရရလား။မရဘူး။ကိုယ့်ရဲ့ညီကိုမောင်နှမတွေနဘေးကထိုင်နေတာတော့ရှိတယ်။တကယ်သေးကြအောင်ဒီသေလောက်အောင်ဒီတို့သူတော်စင်များယောဂပြင်းထန်တယ်အဲ့ဒီညီကိုမောင်နှမလည်းမရတော့လက်ယရနာဆင်ထားတာရှိကောင်းရှိလိမ့်မယ်ကြိုးကြွညွန်ညွန်နဲ့မရှိဘူးလားတကယ်ယောဂဖြစ်လိုက်အဲ့ဒီလက်ကောက်ကဲနိုင်သေးလားလေပင်ဆွဲထားတဲ့ယရနာရောကဲနိုင်လားမကဲနိုင်ဘူးအဲ့ဒီချိန်မှာပြူပြူပြဲပြဲဖြစ်နေတယ်ဘာသာရေးမလုပ်တဲ့ပုဂ္ဂိုလ်ကအဲ့ဒီချိန်မှာတော်တော်သိတာတယ်ပြပြခတ်ပြီးတော့ဘာလို့လို့ဘာကံရမှန်းမသိဘူးဟုတ်လားအဲ့ဒီတိုင်းဖြစ်ဘာသာရေးလှုပ်ထားတဲ့ပုဂ္ဂိုလ်ကတော့သဘောပေါက်တယ်။ဩတကယ်ဖြစ်လာတော့ငါလှုပ်ထားတဲ့ဘာသာရေးကပဲငါရဲ့အာကိုရာပဲ။ဝေဒနာတွေကဲနံဘေးကထိုးတယ်။ဒီတိုင်းဘာသာရေးလှုပ်မထားတဲ့ပုဂ္ဂိုလ်ကအဲ့ဒီဝေဒနာကိုနာတယ်နာတယ်နဲ့ပဲဩတယ်။ဝေဒနာကိုထိုးသူတော်စင်များဘာသာရေးလှုပ်ထားတဲ့ပုဂ္ဂိုလ်ကတတိတရားထားပြီးတော့အာလုံးသောတတိတွေကိုအဲ့ဒီဝေဒနာစီမှာလှမ်းပို့လိုက်ပြီးတော့တစ်ချက်မှတ်လိုက်ရင်ဒိင်နဲ့တစ်ချက်မှတ်လိုက်ရင်ဒိင်နဲ့ဖြစ်သွားအောင်ဒီနောက်ပိုင်းမှာဒုသူတော်စင်များရေရှည်မှတ်ကြည့်နာနေတာပါပျောက်ထွက်သွားပြီးတော့အဲ့ဒီမှာဝေဒနာကွာတာတွေပါလိမ့်မရှိဘူးလားအဲ့ဒါမျိုးကြက်ကြက်နန်းနန်းလှုပ်ထားတဲ့ပုဂ္ဂိုလ်ကတရားနဲ့ရအောင်တတ်တယ်ဘာမှမလှုပ်ဘူးတဲ့ပုဂ္ဂိုလ်တော့ဆရာဝန်ခေါ်မယ်အော်မယ်ဟစ်မယ်ဒါပဲရှိတယ်အဲ့ဒါကြောင့်မို့တကယ်ယောဂဝေဒနာကြီးကြီးမားမားကြီးဖြစ်သွားရင်ကောင်းကောင်းသဘောပေါက်သလားမပေါက်ဘူးလားเออตบอปอกสุกูอุซินโนซี้ยงแตนเลยอุซินโนล่ะเตียฮ้อบ่ฮ้อบ่เนาะตีรกูเจ๋เลยพ่นกูดาซี้ยงยောက်นี่ล่ะสิเด้เอออุปัญญานันดาเนาะซี้ยงแตนนี่ล่ะสิเด้นั้นดอมาแตนนั้นดอมาแตนเลยสุเตียฮ้อยิ้นเนี่ยเว้ยกูก็ซี้จูสิล่ะซี้จูสิล่ะสุซี้จูก็ตะอาตัดตัวพี่တော့เนาะเอ้อล่ะตะลินบ่อเรเม็ดตัวเลยเนาะမေ့သွားပြီပလိတ်မှာအဲ့ဒါသွားပြီးတော့တရားဟောရင်းနဲ့စင့်ကန်ကဟိုပလိတ်ပြီးတယ်မလို့နော်အဲ့ဒီမှာမေ့သွားပြီးအဲ့ဒါကားနဲ့အမြန်တင်လာပြီးတော့အဲ့ဒါဆေးရုံကိုပို့သွားအဲ့ဒီနန်းတော်ဆေးရုံမှာရောက်ပြီးတော့အောက်ဆီဂျင်တန်းပေးဘာပေးနေမေ့သွားတော့ဘာမှမသိနော်အဲ့လိုဖြစ်ပြီးတော့အဲ့ဒါတော်တော်ဝေဒနာပြင်းပြင်းထန်ထန်ဒီဒါဖြစ်ပြီးသီးတန့်ကန်းထဲမှာအခုထဲထားတာရှိနော်အဲ့ဒါမျိုးဖြစ်သွားတော့ငကောကဆိုရင်သူ့ကိုဦးစင်းတို့ပြောတယ်ဦးစင်းတို့ကလည်းဦးစင်းလည်းစီးကြိုရှိတယ်ဟုတ်လားသူကလည်းဖြီးကြိုရှိတော့အဲ့ဒါတတိပေးတယ်ဥက္ကမဒီကတော့ပုံမှန်မတည့်တာဆိုရင်သိပ်မစားဖြစ်ဘူးသူကတော့ငါဖြစ်လာဖြီးကန်းနေရှိတယ်ဖြစ်တာဆရာဝန်နေရှိတယ်ငါဖြစ်လာပြီလို့ဖြီးတလုံးတော့ပို့တော့လိုက်ရတာသူကဒါမျိုးလုပ်တာ
အဲ့ဒါမျိုးသူကတတိကောင်းတယ်ခုတော့သူကိုယ်တိုင်မှာမှားလွတ်လိုက်တယ်ဥက္ကမလာကြည်ဖုံပေနော်ဟုတ်လားသဘောပေါက်သွားပြီဟုတ်တယ်မလားတကယ်ဖြစ်သွားရင်ကျိုးသူတော်စင်များသဘောပေါက်သွားတယ်လူတိုင်းရဲ့သဘောပဲဟုတ်တယ်မလားအဲ့ဒါကြောင့်လောကမှာနေနေတဲ့ခိုက်တာကိုအားကိုလီကိုရှာထားဖို့လိုပါတယ်တကယ်ဝေဒနာတွေဖြစ်လာရင်အဲ့ဒီလူတွေအများကြီးလာမေးတာကဒုက္ခတစ်မျိုးဖြစ်တော့တယ်ဟုတ်တယ်မလားကိုကမတက်တာလို့ပလက်လန်တယ်ရှင်မယတက်တာရလားဖေဟာမယမ်းကျင်လည်းယမ်းနေရနော်နောက်တစ်ယောက်ကဟိုဟာလေးလက်လေးကင်ပြီးမြှောက်ပြီးပြန်ချသွားဟောသူဒီဘက်ကသေးတွေကဟိုဟာချိန်ဒီဟာချိန်နေလက်လေးကင်ပြီးပြန်ချသွားတကယ်ခြေတော့ကရောင်ပါတယ်ဆိုမှနှိပ်ကြည့်သွားသေးဟုတ်လားအဲ့ဒါမျိုးမျိုးစုံတွေလိုက်ပြီးတော့လောက်တာမရှိဘူးလားဘလောက်လာမေးမေးနောက်ပိုင်းမလွယ်ပါဘူးဟုတ်တယ်မလားအေးသူခြေတော့ကြီးကြည့်လိုက်အခုရောင်ကိုင်းနေတယ်ကိုင်းနေတယ်အဲ့ဒီမှာစိတ်ပိုင်းလေးတွေကအနာလေးတွေစီးပြီးတော့ဒါပေါက်နော်အဲ့ဒီအနာလေးတွေကကြောက်ရတယ်မတို့တော်စင်များစီးကြိုရဲ့သောက်တွေဖတ်ခုတယ်မလားအေး diabetes နဲ့ပတ်သက်ပြီးတော့ဒါ general knowledge တွေရှိဖို့လိုတယ်တို့တော်စင်များငယ်ငယ်ကြီးကြီး diabetes နဲ့ပတ်သက်ပြီးတော့စာဖတ်ထားဖို့လိုတယ်နှမို့ဆိုရင်ခန္ဓာကိုယ်ကဆုံးရှုံးရတဲ့အနေအထားဖြစ်တတ်တယ်သူကဘာလို့လဲပြောရင်သိပြီးတော့လေးမလျှောက်ဖက်နဲ့နေရင်ထဲထဲမှာသွေးပါမလျှောက်နိုင်တော့မလျှောက်နိုင်လို့ရှင်အဲ့ဒီခြေောက်ကတဖြည်းဖြည်းနဲ့ရောင်ကိုင်းကကြောက်ကက်ကြည့်ရင်ပိုဆိုးတယ်ကြောက်ကကိုထိတယ်ဆိုရင်ဒါစီးသွားအားဒါအချိန်ကြီးမကောင်းတော့အဲ့ဒါဆိုရင်ဒီခြေတော့တော်တော်ရောင်တယ်ရောင်လို့အနာပေါက်မှာအဲ့ဒီအနာကိုမနိုင်ဘူးဆိုရင်အဲ့ဒီတောင့်နေတဲ့နန်းကနေဖြတ်ပြရတဲ့အနေအထားတွေရှိတယ်ဟုတ်လားအဲ့လောက်ဒီဒီကောင်ကယောဂါကနော်ဒီ diabetes ရဲ့သဘောကကြောက်စရာတွေရှိတယ်အဲကျန်းမာရေးလိုက်စားတဲ့ပုဂ္ဂိုလ်ဆိုရင်တော့ဒါတအားကြီးကိစ္စမရှိပါဘူးနော်အဲဒီယောဂါနဲ့ပဲသီသီထိနေသွားတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိတယ်ပေါ့ဒါပေမဲ့စင်စင်ကျင်ကျင်ပဲသူကဖြစ်သွားတယ်။အဲ့တော့အယံကာယောအေးပြက်လို့မရဘူး။အယံကာယောပင်မန်းလို့မရတော့ဘူး။အဲအဲ့ဒါဒါသူ့ဘောကတသက်လုံးဒါဟိုလိုက်နာရမယ့်သဘောတရားတွေဖြစ်သွား။ဟုတ်တယ်မို့လား။ဆိုလိုချင်တာကဘာအန္တရာယ်တွေမှမကြုံငင်ကလေးကအဲ့ဒီစိတ်ဓာတ်၄မျိုးနဲ့နေထားပါ။စိတ်ဓာတ်ဘယ်နှမျိုး၄မျိုးနဲ့မဖြစ်ဘူးသေးတဲ့အကုသို့မဖြစ်အောင်ကြိုးစားခြင်းဖြစ်ဘူးသွားတဲ့အကုသို့နောက်ထပ်မဖြစ်အောင်ကြိုးစားခြင်းမဖြစ်ဘူးသေးတဲ့ကုသို့ကိုဖြစ်အောင်ကြိုးစားခြင်းဖြစ်ဘူးသွားတဲ့ကုသို့ကိုထက်ခါထက်ခါဖြစ်အောင်ကြိုးစားခြင်းလူရောပုံကြီးရောလုပ်ဖို့မလိုဘူးလားလိုတယ်တတ်နိုင်တယ်များဒုသူတော်စင်များအဲ့ဒီလုပ်ငန်းတွေလုပ်ဖို့လိုတယ်ပေါ့အေးအဲ့ဒါမျိုးလုပ်ကြဆိုတော့လေဒါလုပ်လို့သာပြောတာဒါပေမဲ့ပညာအားနည်းသူကမစင်စားဘူး။ဘာအားနည်းသူကပညာအားနည်းသူကမစင်စားဘူး။အေးပညာအားနည်းတဲ့ပုဂ္ဂိုလ်ကတို့သူတော်စင်များဒီလူတွေတို့နဘေးတို့ဟိုအဝေးတို့လှမ်းပြီးတော့ပညာမရှိတဲ့ပုဂ္ဂိုလ်ပညာအားနည်းတဲ့ပုဂ္ဂိုလ်ကဒီလုပ်ငန်းတွေကိုသိဝင်စားရလား။သိမဝင်စားဘူး။အဲ့ဒါတို့သူတော်စင်များပညာအားလေးတွေကောင်းအောင်ကိုယ့်ဘဝကိုညှင့်တင်ဖို့မလိုဘူးလား။အဲပညာအားကောင်းပညာမရှိဘူးဆိုရင်တို့သူတော်စင်များဘာဆိုဘာမှကြကြနာနာမသိတော့ဘူးအဲ့ဒီပညာနဲ့ပတ်သက်ပြီးတော့တို့သူတော်စင်များဦးဇင်းတို့ဇတ်တော်တစ်ခုရှိတယ်အကာလရာဝီတဲ့ဗါတယ်လေအကာလရာဝီအကာလဆိုတာအချိန်ခါမဟုတ်တာရာဝီကတွန်တာအချိန်ခါကာလမဟုတ်တဲ့အချိန်မှာတွန်နဲ့ကြက်ကလေးတစ်ကောင်ရဲ့အကြောင်းနဲ့အကာလရာဝီတဲ့ပြောကြည့်ပါအကာလရာဝီအေးအဲ့ဒီဇတ်တော်မှာဘုရားရှင်ကိုရောမြတ်ကပညာရှိသူမရှိသူကိုနှုတ်ခွဲပေးထားတာရှိတယ်ပညာမရှိတဲ့ပုဂ္ဂိုလ်ဟာတဲ့လေးမျိုးမသိဘူးဘယ်နှမျိုးမသိတာဘာမရှိရင်လဲပညာမရှိလေးမျိုးမသိဘူးအဲ့ဒါဘာတွေကို तू မသိတယ်လဲပြောရင်နံပါတ်၁က तू မသိတဲ့အကြောင်းအရာတွေမှာဝတ္တဏဇာနာတိဝတ္တရားတွေကို तू မသိဘူးပြောကြည့်ပါဝတ္တရားတွေကို तू မသိဘူးပြောကြည့်ပါဘာတွေမသိဝတ္တရားတွေကို तू မသိဘူးပညာမရှိရင်ဘာမရှိရင်အဲ့ဒါဒုသူတော်စင်များဦးစင်းတို့ရဲ့ new generation တွေပေါ့ new သက်တဲ့ဖြစ်တဲ့ပုဂ္ဂိုလ်တွေဝတ္တရားတွေသိဖို့လိုပါတယ်။ဘာတွေသိဖို့လို့ဝတ္တရားတွေသိဖို့လိုတယ်။ဝတ္တရားဆိုတာကဆောင်ရွက်ရမယ့်လုပ်ငန်းတွေဟုတ်တယ်မို့လား။
မိဘအရွယ်မှာရှိရင်မိဘရဲ့ဝတ္တရားမရှိဘူးလားမရှိပါဘူးမိဘရဲ့ဝတ္တရားတွေဆိုတာရှိတယ်ကိုကသာသမီဖြစ်နေရင်လည်းဘာတွေရှိသာသမီကအေးသာသမီကမိဘပေါ်မှာလုပ်ပေးရမယ်ဝတ္တရားမရှိဘူးလားအဲ့ဒါမိဘရဲ့ဝတ္တရားတွေဘာဆိုတာသိဖို့လိုတယ်သာသမီရဲ့ဝတ္တရားဘာတွေဆိုတာသိဖို့လိုတယ်ဆရာနဲ့တပည့်အရွယ်မှာဖြစ်နေရင်လည်းဆရာကလည်းဘာဝတ္တရားဆရာဝတ္တရားတပည့်ကလည်းတပည့်ဝတ္တရားနောက်အလုရှင်နဲ့အလုသမားဖြစ်နေရင်လည်းအလုရှင်ကလည်းအလုရှင်ရဲ့ဝတ္တရားအလုသမားကလည်းအလုသမားရဲ့ဝတ္တရားဘုန်းကြီးဝတ်ထားရင်လည်းဘုန်းကြီးရဲ့ဝတ္တရားတက္ကະဖြစ်နေရင်လည်းတက္ကະရဲ့ဝတ္တရားရှိသလားမရှိဘူးလားအဲ့ဒီဝတ္တရားတွေဘာလို့လို့ဘာကံရမှန်းမှမသိတဲ့ပုဂ္ဂိုလ်ဒီလောကသုံးမရတာသိကြတယ်ဟုတ်တယ်မလားအဲ့ဒါကြောင့်ပညာမရှိတဲ့ပုဂ္ဂိုလ်ဒီတဲ့ဝတ္တန္နသာနာတိဝတ္တရားတွေကိုမသိဘူးပြောကြည့်ပါဝတ္တရားတွေကိုမသိဘူးဘာတွေလောက်ရမှာဆိုသူသိလားမသိဘူးနောက်နံပါတ်2ကသိက္ခန္နသာနာတိသိက္ခန္ဆိုတာကျင့်သုံးတာသိက္ခန္ဆိုတာဘာလဲကျင့်သုံးတာကျင့်သုံးရမယ့်တရားတွေ तू မသိဘူးပြောကြည့်ပါကျင့်သုံးရမယ့်တရားတွေ तू မသိဘူးเอมิตราတို့กรุณาတို့มุริดาတို့อุปิคขาတို့ဒါမျိုးတွေမရှိဘူးလားเอมิตราဆိုတာလည်း तू မသိဘူးဘာမှမသိဘူးဒီเมตตาဘယ်လိုကျင့်သုံးရမလဲမသိဘူးกรุณาဘယ်လိုထားရมุริดาဘယ်လိုပွားရอุปิคขาဘယ်လိုထားမလဲသာနာစိတ်ဘယ်လိုမွေးမလဲခန္တီတရားဘယ်လိုကျင့်သုံးရမလဲဘာဆိုဘာမှ तू ကမသိဘူးဘာမတက်ရပညာမတက်ရင်တဲ့ကဲဘယ်နှခုရပါနှခုရနံပါတ်1ကဘာမသိတာဝတ္တရားတွေမသိဘူးနံပါတ်2ကဘာမသိရကျင့်သုံးရမယ့်တရားတွေ तू မသိဘူးနောက်နံပါတ်3ကကာလန္နဇာနာတိဘယ်အချိန်ဘာလုပ်ရမယ့် तू မသိဘူးပြောကြည့်ပါဘယ်အချိန်ဘာလုပ်ရမယ့် तू မသိဘူးပြောကြည့်ပါဘယ်အချိန်ဘာလုပ်ရမယ့် तू မသိဘူးအေးအဲ့ဒါဥစဉ်တို့ရဲ့မျိုးသက်တွေဖြစ်ကြတဲ့ပုဂ္ဂိုလ်ဘယ်အချိန်ဘာလုပ်ရမယ့်ကြကြနာနာသိဖို့လိုပါတယ်အထူးအဖြစ်တော့ငယ်တဲ့အချိန်ပညာကောင်းကောင်းရှာရမယ်ဘယ်အချိန်မှလဲငယ်တဲ့အချိန်ဒုသူရစင်များကျန်တာတွေခေါင်းနဲ့မထည့်သေးနဲ့ဦးပညာကောင်းကောင်းတက်ဖို့လိုတယ်ငယ်ချိန်မှာဘာကောင်းကောင်းတက်ရပညာကောင်းတက်လို့ပါဒီအချိန်လေးပညာစုရမယ့်အချိန်မှာပညာမစုခဲ့ရင်ပညာကိုထုတ်သုံးရမယ့်အချိန်ကသီးပွားရေးလုပ်တဲ့အချိန်ကအဲ့ဒါထုတ်သုံးရမယ့်အချိန်သူကစည်းဝါးရေးလို့ပညာကိုထုတ်သုံးရမယ့်အချိန်ကြမှာပညာလိုက်ရှာရတယ်။အဲ့ဒါမျိုးဖြစ်တော့ကဲနောက်တလန်းနောက်မကြဘူးလား။နောက်ကြအဲ့ဒါမျိုးမဖြစ်အောင်ကြိုးစားဖို့လိုတယ်ပေါ့။အထူးအဖြစ်တော့ခစ်သေးကလူငယ်အိမ်တော်စောစောကြတဲ့ဒုသူတော်စင်များမဖြစ်စေနဲ့။ကိုယ့်ဘာသာကိုပညာရေးတွေပြည့်စုံသွားယူမယ်ကြမယ်ပေါ့ဘာမှဖြစ်ဟုတ်တယ်မို့လား။ကိုယ့်ဘဝကိုယ့်ခြေောက်ပေါ်ကိုယ့်ဘာသာကိုဆုံးဖြတ်နိုင်တဲ့စွမ်းအားရှိအောင်အရင်ပြင်ဆင်ထားဖို့လိုတယ်။ဘာမှမသိပဲနဲ့အိမ်တော်ကြရလဲပဲစတာထွက်ကြတဲ့ကဒုက္ခရောက်မယ်ဟုတ်တယ်မဟုတ်လားအဲ့ဒါမျိုးတွေဖြစ်ပြီးတော့ဒုသူရောစင်များအထူးအဖြင့်ဆယ်တန်းအရွယ်လေးတွေအရေးကြီးသလားမကြီးဘူးလားအဲနောက်တက္ကသိုလ်အချိန်နေမှာဒုသူရောစင်များဘွဲ့ရုံနဲ့ပညာတက်တယ်လို့မထင်နဲ့အဲ့ဒီကိုယူတဲ့မေဂျာနဲ့ပတ်သက်ပြီးတော့ interesting ဖြစ်ဖို့အများကြီးလိုကြကြနာနာစိတ်ဝင်စားရအထဲထဲမှာလည်းပဲ investigation ကြကြနာနာလုပ်ရဘယ်လိုလုပ်မှာလားကိုကောင်းမလဲကြကြနာနာစစ်ဆေးရမယ်စုံစမ်းရဘယ်ဘာသာကိုပဲယူယူတကယ်တက်အောင်သင်ဖို့လိုတယ်ဟုတ်တယ်မို့လားခုဦးစင်းတို့ဘုန်းကြီးဘုရားမှာနေတယ်ကဲနေတယ်ကိုယ့်ပညာကိုယ်သင်ထားတာရှိဘူးလားရှိတယ်ဒါဦးစင်းတို့ဘုရားတွေမှာခုဒါဘွယ်လေးတွေရအောင်ဦးစင်းတို့ယူလာကြတယ်ဒါဝိနည်းဝိတုဘွယ်ဒါဆိုပိဋကဝိနည်းပိဋကတဘုံဘုန်းကြီးဖြစ်တဲ့အတွက်ကြောင့်ဝိနည်းဘယ်လိုနေရမယ်ဆိုတာသိဖို့လိုတဲ့အတွက်ကြောင့်ရအောင်သင်ထားတာဟုတ်တယ်မို့လားနောက်ဒီဘက်ကသာသနာတက်ကတိလားဓမ္မစရိယဆိုတာ၄နှစ်သင်ယူရတယ်ဒါဆိုလဲကြကြနာနာတက်ကတူတက်ပြီးတော့ယူထားရတယ်နောက်ဒီဘက်ကသာသနာတက်ကတိလားမာဓမ္မစရိယပဲတို့သူတော်စင်များသင်တန်း၂နှစ်တက်ရတယ်ကျမ်းပြုက၃နှစ်၅နှစ်ဟုတ်လားဒါဆိုတက်ထားရတယ်အဲ့လိုဆိုတော့ဒါဆိုတော့၉နှစ်ရှိတယ်နောက်ဒီဘက်က PhD ဒေါက်တာပဲတို့သူတော်စင်များစုပေါင်း intensive course တွေရှိသေးတယ်ရှိမှအင်္ဂလိပ်စာထူးပြသင်တန်းတွေရှိတယ်ပြီးသွားလို့ချင်းအဲ့ဒါကမှတစ်ဆင့်ပြန်ပြီးတော့ကျမ်းပြုနည်းဆိုတဲ့သင်တန်းကိုတစ်နှစ်ထပ်ပြီးတော့တည့်ရတယ်။အဲ့ဒါမျိုးတက်ပြီးတော့ဒါတန်းပေပါအင်္ဂလိပ်လိုစာမျက်နှာ50လောက်ရေးရတယ်။အဲ့ဒါတွေစိတ်တိုင်းကြားသွားပြီဆိုမှဒါဥစဉ်တို့ခုသုတေသနလောက်တာစုပေါင်း၄နှစ်ဆိုတော့
အဲ့ဒီဒေါက်တာဘွဲ့တစ်ခုနဲ့တော့ခုနှစ်နှစ်ရှစ်နှစ်ကြာတယ်ဓာတ်မှုတွေမရှိဘူးလားအဲ့ဒီမှာသူတေသနာ research လုပ်ပေးရတယ်ဒါဦးဇင်းတို့ research က A Study of Ignorance and Craving in Theravada Buddhism Theravada ဘုရားဘာသာမှာလာတဲ့မသိမှုနဲ့လိုချင်မှုအကြောင်းဒါသူတေသနာလုပ်ငန်းလေးတွေလုပ်ရတယ်သို့သူတော်စင်များဆိုလိုချင်တာကပညာဖြည့်ပူရမယ့်အချိန်မှာပညာထည့်ထားမှပြည့်တာဟုတ်တယ်မို့လားအဲ့ဒီအချိန်မှာဟိုလိုလိုဒီလိုလိုစီးပွားရေးပဲလှုပ်တော့မှလို့လို့တော့ကြောက်ဘယ်လုပ်ငန်းမဲ့လှုပ်တော့မှလို့လို့ဟိုဟာလေးတို့ဒါလေးတို့ပညာသင်ကြီးမှာပြာမများပါနဲ့ပညာပေါ်မှာနှိမ့်မြုပ်ထားဖို့လိုတယ်ပညာပေါ်မှာဘဝကိုပုံထားဖို့လိုတယ်အဲ့ဒီပညာတက်သွားရင်တို့တော်စင်များဘာလှုပ်ချင်တယ်လဲကြိုက်တာလှုပ်လို့ရတယ်ဒီတင်ကိုယ်နိုင်ငံနဲ့တင်လုပ်ငန်းလှုပ်ချင်တာလားနိုင်ငံတကာထွက်ပြီးတော့လုပ်ငန်းလှုပ်ချင်တာလားအခုခေါင်းကြီးဝှက်ထားတယ်ဦးစင်းတို့ကဲဘုန်းကြီးဝတ်ထားပြီးတော့ဒီလိုနေတယ်။ကဲမြန်မာပြည်သက်ကိုပြောချင်တယ်။ကဲမြန်မာလိုတရားစကြနာနာဟောတတ်ဖို့မလိုဘူးလား။အဲ့ဒီပညာတခြားကရတာမဟုတ်ကိုသင်ထားတဲ့ပညာတွေကပြန်ထုတ်သုံးကြတယ်။အဲ့လို့ဆိုတော့ကဲဒါမှမဟုတ်ဘူးတပည့်တော်တို့ကတော့ဒီနိုင်ငံနဲ့မဟောချင်ဘူးနိုင်ငံတကာထွက်ချင်တယ်။ဩအဲ့ဒါဆိုရင် language ပိုင်းဆိုင်ရာစကြနာနာနော် foreign language တခုကိုစကြနာနာတက်ဖို့လိုလာတယ်ဟုတ်တယ်မို့လား။အင်္ဂလိပ်စာပေအင်္ဂလိပ်လိုဟောမှမြင်အင်္ဂလိပ်လိုစကြနာနာတက်ဖို့လိုတယ်ပြတ်တော့လေတမန်ငါရှင်ငါတက်လို့မရဘူးဘာသာရေးအင်္ဂလိပ်ဆိုတာအဆင့်မြင့်မြင့်စနစ်တကျနဲ့သွားမှရတယ်စလုံးလေးတွေကတိတိကျကျဘာသာပြန်ရတာထားပါတော့ဥပမာညာနဆိုတဲ့ပါဠိစကားနဲ့ပညာဆိုတဲ့ပါဠိစကားတောင်မှအင်္ဂလိပ်မှာဘာသာပြန်ကြတော့ကွာသွားတယ်ညာနဆိုရင် knowledge နဲ့ဘာသာပြန်ပြီးတော့ပညာကြတော့ wisdom နဲ့ပြန်ဒါတမန်ဆိုရင်ဟိုဘက်ကလည်း knowledge ကလည်းပဲပညာပါပဲ wisdom ကလည်းပဲပညာပဲလို့ထင်လိမ့်မယ်ဒါပေမဲ့ပါဠိမှာကြတော့ကွာကွာနေတာတွေမရှိဘူးလားအဲအဲ့ဒီကနေဆက်ဆက်ပြီးတော့ဟိုဘက်တွေကိုသွားလိုက်တဲ့အခါဒုသူရောစင်များမက်ကမက်ကအဲဒီဘက်ကဉာဏ်နေဆိုရင်ကဲနာမရူပပရိစ္ဆေဒဉာဏ်သွားပြီးတော့တာမန်လူက wisdom နဲ့ပြန်တယ်ဘုန်းကြီးက knowledge နဲ့ဘာသာပြန်တယ်အဲ့ဒါမျိုးစနစ်တကျအများကြီးကွာသွားတာကိုမရှိဘူးလားအဲ့ဒါကြောင့်လုပ်ငန်းနဲ့ပတ်သက်ပြီးတော့အင်္ဂလိပ်စာသင်တယ်ဖြစ်ဖြစ်မြောက်မြောက်သင်ထားဖို့လိုတယ်ပေါ့တကယ်သုံးရတဲ့အင်္ဂလိပ်စာဖြစ်ဖို့လိုတယ်ပေါ့ဟိုမရောက်ဒီမရောက်အင်္ဂလိပ်ကတော့ဒုသူရောစင်များငွေကုန်ရုံပဲရှိဟုတ်တယ်မို့လားအဲ့ဒါကြောင့်အင်္ဂလိပ်စာသင်လဲစနစ်တကျလေးနဲ့ပြောတတ်ရမယ်ဆိုတတ်ရမယ်ရေးတတ်ရမယ်ဘာသာပြန်တတ်ရမယ်ဥစဉ်တို့ခုံကြီးစဉ်ပါဠိကိုဒါဒီဘက်ကအင်္ဂလိပ်လိုပြန်တတ်ဖို့ကလိုတယ်ပေါ့ဟုတ်တယ်မို့လားအဲ့ဒါမျိုးကြက်ကြက်နန်းနာတို့သူတော်စင်များကိုယ့်ဘဝဘယ်လိုဘဝမျိုးနေနေပညာဟာအရေးကြီးတယ်ဘာတိအရေးကြီးတယ်ပညာဟာအရေးကြီးတယ်အဲ့ဒါကြောင့်ပညာတတ်ဖြစ်ဖို့လိုသလားမလိုဘူးလားလက်မထောင်ဖို့အတွက်ပညာသင်တာတော့မဟုတ်ဘူးပြောကြည့်ပါဦးလက်မထောင်ဖို့အတွက်ပညာသင်တာမို့မင်းငါလောက်ဘွဲရရလားမင်းငါလိုဖြစ်ရလားလို့လိုက်ကြွားဖို့မဟုတ်ဘူးကိုဘဝနဲ့ကိုလျှောက်လန်းတဲ့ကယုံကြည်ချက်အပြည့်နဲ့သွားနိုင်အောင်အတွက်ပညာသင်တာဟုတ်တယ်မလားဘာအပြည့်နဲ့လဲယုံကြည်ချက်အပြည့်နဲ့တို့ကတော့ဘလို့နေရာပို့လိုက်ပို့လိုက်ရတယ်ဘယ်နှမ်းရောက်ရောက်ကိုဘဝကိုပညာနဲ့ရက်တည်နိုင်တယ်ဆိုတဲ့လူသားမျိုးဖြစ်ဖို့ဦးဇင်းတို့ရဲ့မျိုးဆက်တည်းရည်ကြည်သလားမကြည်ဘူးလားအဲ့ဒါကြောင့်ဘယ်ချိန်မှဘာလုပ်ရမယ်ဆိုတာမသိဘူးတဲ့ပညာမဲ့သူကပါမဲ့သူကပညာမဲ့သူကအဲ့ဒါကြောင့်၃မျိုးရသွားဘယ်နှမျိုးနံပါတ်၁ကဘာမသိတာဝတ်တရားတွေကိုမသိတာနံပါတ်၂ကကျင့်သုံးရမယ့်တရားတွေကိုမသိတာနံပါတ်၃ကဘယ်ချိန်ဘာလုပ်ရမယ်ဆိုတာမသိတာခဲနောက်တစ်ခုကကြတော့အကာလံနဇာနာတိဘယ်အချိန်ဘာမလုပ်သင့်ဘူးဆိုတာလည်းမသိဘူးတဲ့ပြောကြည့်ပါဘယ်အချိန်ဘာမလုပ်သင့်ဘူးဆိုတာလည်းမသိဘူးအဲ့ဒါလည်းပြဿနာပဲအချိန်ကမဟုတ်တဲ့အချိန်မှာသွားပြီးတော့တို့သူတော်စင်များလုပ်ငန်းလုပ်မယ်ထားတခြားစီဖြစ်သွားမှာပေါ့လုပ်သင့်တဲ့အချိန်မှာပဲလုပ်ရမလုပ်သင့်တဲ့အချိန်သွားပြီးတော့မလုပ်နဲ့မလုပ်သင့်တဲ့အချိန်သွားလုပ်လိုက်၎င်းနေဆုံးရှုံးရဟုတ်တယ်မို့လားအဲ့ဒါမျိုးတွေမရှိဘူးလားအဲ့ဒါကြောင့်မို့ဒါဖျားတက်ရိုက်ပြောထားတဲ့စကားပဲဖျားကပညာရှိနဲ့ပညာမဲ့တယ်ဒီလိုကွာသွားပါတယ်ပညာရှိတဲ့ပုဂ္ဂိုလ်ကကြတော့ဗျောင်းမြန်ပေါ့။ဘာတွေသူသိတယ်လဲပြောရင်ဝတ္တရားတွေသိတယ်။ဝတ္တရားသိတော့တို့သူတော်စင်များဘယ်နေရာရောက်ရောက်ဝတ္တရားမကြည်တဲ့ပုဂ္ဂိုလ်မျိုးမဖြစ်တော့ဟုတ်တယ်မို့လား။နောက်ကျင့်သုံးရမယ့်တရားကိုသိတယ်။ဘာကိုသိလဲ။ကျင့်သုံးရမယ့်တရားကိုသိတယ်။သူဘာတွေကျင့်ရ။ကာယကံကိုဘယ်လိုကောင်းအောင်ကျင့်။ဝစီကံကိုဘယ်လိုမနောကံကိုဘယ်လိုစိတ်ဖြူစင်မှုကိုဘယ်လိုအကုန်သူကကျင့်သုံးရမယ့်တရားသိတယ်။နောက်ဘယ်အချိန်ဘာလုပ်ရမယ့်ကြကြနာနာသိတယ်။ဘယ်အချိန်ဘာမလုပ်သင့်ဘူးဆိုတာလဲကြကြနာနာသိတယ်အဲ့ဒါကြောင့်ပညာရှိသူနဲ့မရှိသူဒီနောက်ပိုင်းရည်ရှိမှကြတော့ကွာသွားတာတွေမရှိဘူးလား
အဲ့ဒါတခြားกว่าတော့ဒီ၄မျိုးกว่าရင်းเนี่ยဘဝတွေกว่าသွားတယ်ဝတ္တရားရယ်ကျင့်သုံးရမယ့်တရားရယ်အချိန်ကာလဟုတ်တာရယ်မဟုတ်တာရယ်အေးအဲ့ဒီဘယ်နှမျိုးလဲ၄မျိုးအင်းအဲ့ဒီ၄မျိုးကိုကြာကြာနာနာသိအောင်ပညာသင်ရတာမရှိဘူးလားအင်းကြာကြာနာနာပညာသင်ရတယ်ဒီနှလေးမှာဟိုအင်္ဂလိပ်ကရေးထားတာလေးကသိဝင်သားတွေကကောင်းတာလေးရှိတယ်နော်ပညာရေးနဲ့ပတ်သက်ပြီးတော့အင်္ဂလိပ်ကဗာလိရေးထားတာရှိတော့ဆိုတော့ think before you speak think before you speak ဆိုတော့ဘာပြောလဲ before you speak ဆိုတော့ဘာပြောလဲမပြောခင် think ကဘာလဲစဉ်းစားပါမပြောခင်စဉ်းစားပါပြောကြည့်ပါမပြောခင်စဉ်းစားပါအဲ့ဒီဝတ်ကြလေးရဲ့နောက်ကရေးထားတဲ့ဝတ်ကြကပို့ပြီးတော့ကောင်းတယ် read before you think နော်read before you think အဲ့ကြတော့ before you think ဆိုဘာပြောတာမစဉ်းစားခင် read ကဘာလို့လဲစာဖတ်ပါဘလောက်ကိုသူတို့ရဲ့အင်္ဂလိပ်စကားပုံကလည်းပဲဘလောက်ထိတယ်လဲဆိုတာနော်အဲဒီဘက်ကကိုကြည့်လိုက်တဲ့အခါကျတော့ဒီဘက်ကလုပ်ငန်းတစ်ခုစကားပြောမယ်ဆိုရင်မပြောခင်ကစဉ်းစားမစဉ်းစားခင်ကစာဖတ်ပြောကြည့်ပါဦးဘာလဲလဲအဲ့ဒါတကယ်မှန်နေတို့တို့ရှင်များကိုဘဝလေးတွားရင်စာဖတ်ဖို့ဒီပရဟနာကြာသလားမကြာဘူးလားအဲအဲ့ဒီဝတ်ကြလေးရဲ့အောက်မှာဆက်ပြီးတော့ပညာရေးလေးနဲ့ပတ်သက်လို့ရေးထားတာလေးရှိသေးတယ်အဲ့ဒါဘာလေးရေးထားတော့ဆိုတဲ့အခါကျတော့နော် when you know better when you know better ဆိုတော့ဘာပြောလဲ better ကကောင်းကောင်းမင်းကောင်းကောင်းသိတဲ့အခါမှာအဲနောက်ဝတ်ကြလေးနော် you do betterကောင်းကောင်းပို့လုံနိုင်တယ်ကောင်းကောင်းသိထားမှကောင်းကောင်းလုံနိုင်တာပြောကြည့်ပါဦးကောင်းကောင်းသိထားမှကောင်းကောင်းလုံနိုင်တယ်ဒါဆိုတော့ဆန့်ကျင်ဘက်ပြန်ကြည့်လိုက်ဝါတတာသိထားရင်ဝါတတာပဲလုံတတ်တယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်ဝါတတာမဖြစ်ဖို့လိုတယ်အဲကိုသိတဲ့အသိလေးတွေကိုရှင်းရှင်းလေးဖြစ်အောင်ဗတ်တာဖြစ်အောင်လုပ်ထားဖို့မလိုဘူးလားလိုတယ်အဲအဲ့ဒါကြောင့်မို့ပညာရေးတွေအရေးမကြီးဘူးလားရေးကြည့်တယ်ကိုဒီအကာလရာဝိဆိုတဲ့ဒီဇလန်းလေးမှာကြည့်တဲ့ခါကျတော့ပညာရှိနဲ့ပညာမဲ့ကိုခုန၄မျိုးနဲ့ခွဲပေးတယ်ဘယ်နှမျိုးနဲ့လဲ၄မျိုးနဲ့အဲ့ဒီ၄မျိုးနဲ့ခွဲပေးတယ်ဇလန်းလေးကဒီလိုအဲ့ဒီချိန်မှာဦးဇင်းတို့ရဲ့ဖျားလောင်းနော်အခုဖြစ်ခဲ့တဲ့ဖျားကအဲ့ဒီချိန်မှာဖျားလောင်းပါလောင်းလေဖျားလောင်းအဲ့ဒီဖျားလောင်းဒီဒီတာပါမောက်ခဆရာကြီးဖြစ်နေတာတဲ့ဘာဖြစ်နေတာအဲဒီသာပါမောက္ခဒီခေတ်ဆိုရင်တက္ကသိုလ်တစ်ခုရဲ့ပါမောက္ခဖြစ်နေတာပေါ့နော်အဲပါမောက္ခတယောက်ဖြစ်နေတယ်သူ့လက်အောက်မှာပညာသင်နေတဲ့ကျောင်းသား900ရှိတယ်ဗနရာရှိတာ900ရှိတယ်အဲ့ဒီ900သောပုဂ္ဂိုလ်တွေကျောင်းသားတွေကလည်းကြိုးကြိုးစားစားဆရာကြီးကလည်းကြိုးကြိုးစားစားနဲ့ပညာတွေကိုအဲ့ဒါသင်ကြားပေးတယ်သိဝင်စားတဲ့ဟာကောင်းတာလေးကအဲ့ဒီကျောင်းသား900ကနော်ကျက်ဖာလေးတကောင်မွေးထားတယ်ဘာလေးမွေးထားကျက်ဖလေးတကောင်မွေးထားတယ်အဲ့ဒီကျက်ဖလေးဒီကျက်ဖလေးမနှက်ခင်လင်းနေဆိုလို့ရှင်လေအာယုံတက်တာနဲ့တို့တော်စင်များကျက်ဖကမနှက်ခင်အာယုံတက်ရင်ဘာဖြစ်လဲအင်းကျက်ဖလေးတွေတွန်းတယ်ဒါမျိုးပေါ်ကသိပ်မကြဘူးဦးဇင်းတို့တော့တောသားဆိုတော့တောမှာတော့ကျက်တွန်းတာတော့ဟိုငါတွန်းဒီငါတွန်းဟုတ်တယ်မို့လားမျိုးမှာတော့တွန်းတာသိပ်မရှိဘူးဟုတ်လားအဲအဲ့ဒါမနှက်ခင်လင်းလိုက်တော့ပုံမှန်လေးနော်တွန်းပေးတယ်ညာဆိုရင်လေသကောင်12နာရီလောက်ဆိုရင်ကြက်ကအဲ့ဒါသကောင်ကြက်ဆိုတာတွန်းတာမရှိဘူးလားအဲ့ဒီချိန်မှလည်းပဲတွန်းတယ်နောက်အိတ်တန်းတက်ပြီဆိုရင်လည်းပဲကြက်တွန်းတယ်အိတ်တန်းတက်ရင်လည်းကြက်တွန်းတယ်သကောင်မှလည်းကြက်တွန်းတယ်အဲ့ဒီလင်းမယ်အာယုံတက်တော့မယ်ဆိုရင်လည်းပဲအဲ့ဒါဘာဖြစ်လဲကြက်တွန်းတယ်အဲ့လိုဆိုတော့ကျောင်းသားတွေကဒီသင်္ကေတလေးသူတို့ကမှတ်ထားတယ်အဲမနှက်ခင်းဆိုရင်ဒီကြက်လေးတွန်းပြီဆိုရင်ဒါလင်းတော့မှာပဲအဲ့ဒီကြက်တန်လေးကြားကြတဲ့ကျောင်းသားတွေကအလုံးသူရောကိုရောထကြတယ်ထပြီးတော့ကြက်တင်တာကြက်သာမှတ်တင်တာမှတ်ရေးတင်တာရေးသူတို့ရဲ့သင်္ကန်းစာတွေနဲ့ပတ်သက်လို့လေ့လာကြတယ်ကြက်လေးကိုဝိုင်းပြီးကျေးဇူးတင်နေကြတာတို့ဘာမှတော့မလို့ဒီကြက်တန်လေးနဲ့တင်နားထောင်ပြီးအစဉ်ပြေဖြစ်နေတာပဲဆိုနေနေနဲ့အဲ့ဒီကြက်လေးရေးရှည်ဆိုတော့သူလည်းပဲအသက်ရွယ်ရလာတော့အဲ့ဒီကြက်လေးသေဆုံးသွားတယ်ဘာဖြစ်သွားအဲ့လိုသေဆုံးသွားတဲ့ခါကျတော့အစင်ဆက်ကဒီကြက်တန်လေးနဲ့နေလာကြတဲ့ပုံကိုယ်တွေဆိုတော့ကြက်မရှိတဲ့အခါကျတော့သူတို့ဘယ်ချိန်ထလို့ထမှန်ပုံမှန်မထနိုင်တော့ဘူးဖြစ်တယ်။အဲ့ဒါနဲ့ကျောင်းသားတွေစုပေါင်းပြီးတိုင်ပင်ပြီးတော့
အေးတို့ဒီလိုကြက်မျိုးလေးတကောင်တော့ရရင်ကောင်းပါပဲဆိုပြီးတော့လိုက်ရှာကြမယ်ဆိုပြီးတော့ကြက်ဖာလေးတကောင်လိုက်ပြီးတော့နော်ရှာတယ်ပေါ့အဲ့ဒါမျိုးရှာတော့တို့ဟိုရှာဒီရှာရှာရင်းနဲ့ဘယ်ကတွေ့လာတော့ဆိုတော့သုတ်တန်တွေကကြက်လေးတွေ့လာတယ်ဘယ်တွေကလဲသုတ်တန်တွေကကြက်လေးတွေ့လာသုတ်တန်တွေကကြက်လေးဆိုတော့တို့သူတော်စင်များသုတ်တန်ဆိုတော့သိတဲ့အတိုင်းလူကလာလိုက်ဟိုပြေးလေးရဒီပြေးလေးရတခါလာပြီးတော့ဒါမသာချမယ်အဲ့ဒီကြက်ကဟိုပြေးရဒီပြေးရဆိုတော့ဒီကြက်လေးကစနစ်တကျနဲ့သူหนีခဲ့ရတာမဟုတ်ဘူးတဲ့အဲ့ဒါမျိုးหนีခဲ့ရတာမဟုတ်တော့ဒီကြက်လေးအဲ့ဒါဖမ်းလာတော့ဘာမှသူကသူ့ရဲ့မိဘရင်ခွင်မှာလက်ထပ်တင်ထားတာဘာမှမရှိတော့เจ้าသားတွေစီရောက်လာတော့သူတွင်ញင်တဲ့ချိန်တွင်တယ်မတွင်ញင်လဲဒီတိုင်းหนีလိုက်တယ်တခါတလေကျတော့လေအစိုးကြီးထတွင်မြန်ရောအဲ့ဒါနဲ့เจ้าသားတွေကထတာဘာမှမမြင်ရသေးဘူးအစိုးကြီးဖြစ်နေတခါတလေကျတော့လေနောက်ကြမှတွင်မြန်ရောဘာမှစာမကြက်လေရအောင်အတော့ကြာဟိုเจ้าသားကအဲ့လိုပြေဒီเจ้าသားလိုပြေမင်းထူးပါဘူးကွာစီးမဲ့ကမ်းမဲ့ကြက်မင်းရှိနေလေအလကားပဲဆိုပြီးတော့အဲ့ဒါเจ้าသားတွေတိုင်ပင်ပြီးတော့အဲ့ကြက်လေးရိုက်တက်ပြီးချက်သားပလိုက်တယ်တဲ့အဲ့ဒါမျိုးဖြစ်တော့အဲ့ဒါကြက်လေးဒီလိုဖြစ်သွားပါတယ်လို့အဲ့ဒါပြောတဲ့နေရာမှာဖခင်ကပြောတဲ့စကားလေးကမှတ်သားလောက်တယ်ဟုတ်လားဖခင်ကဘာပြောလို့ဆိုတော့အမာတာပိတရသံဝတ္တောအနာစီရကုလေဝတံနံပါတ်အဲ့ဒါစကားလေးနှစ်ချက်ပေါ့စကားဘယ်နှစ်ချက်နှစ်ချက်အမာတာပိတရတံဝတ္တမိဘရဲ့ရင်ခွင်မှာစနစ်တကျမကြီးထွားခဲ့ခြင်းပြောကြည့်ပါမိဘရဲ့ရင်ခွင်မှာစနစ်တကျအဲစနစ်တကျမကြီးခဲ့ခြင်းပေါ့နော်မိဘရဲ့ရင်ခွင်မှာစနစ်တကျမကြီးခဲ့တဲ့ပုဂ္ဂိုလ်သည်ဝတ္တရားလည်းမသိဘူးကျင့်သုံးရမယ့်အရာလဲသူမသိဘူး။နောက်ကာလဘယ်ချိန်ဆိုတာလဲမသိဘူး။ဘယ်ချိန်မတုံအောင်ဆိုတာလဲပဲမသိဖြစ်တတ်တယ်။ဒါကကြက်လေးပြောပြီးမှလူသားတွေအားလုံးနဲ့မဆိုင်ဘူးလား။အဲဒါကြောင့်တို့သူတော်စင်များအသက်ရွယ်ငယ်တဲ့အချိန်မှာကို့မိဘရဲ့ရင်ခွင်မှာနေရတဲ့အချိန်မှာမိဘတွေကတက်တင်တက်ထိုက်တဲ့ပညာတွေကိုသင်ထားဖို့လိုသလားမလိုဘူးလား။ဟေးငယ်တဲ့အချိန်မှာတို့သူတော်စင်များကြောင်းလိုက်တာမှန်တယ်ကျောင်းလိုက်လဲလိုက်ရမှာမှန်တယ်ဒါပေမဲ့ကျောင်းလိုက်ပြီးတော့စာလေးကြက်ယုံနေတဲ့ပြီးသွားတယ်လို့တော့မထင်နိုင်နဲ့စနစ်တနည်းငွေရက်လေးတွေအားတယ်မိဘဘယ်လိုအိမ်ကိုတန်ရှင်းရေးလုပ်တယ်လဲချက်တဲ့ပြုတ်တဲ့ဘယ်လိုချက်တာလဲဘယ်လိုအိမ်ကြီးဝတ်စားတွေကိုစနစ်တကျထားတယ်လဲနောက်ဒီဘက်ကစားတော့ပြီးသွားလို့ရှင်ခွက်တွေကိုဘယ်လိုထားတယ်လဲအိုးမဲနဲ့ဒံအိုးတွေဘယ်လိုထားတယ်လဲအိုးမဲပါတာကဘလို့ထားတယ်လဲယူယူခွက်တွေကဘလို့ထားတယ်လဲပကံများတွေဘလို့ထားတယ်လဲဇွန်းဘလို့ထားတယ်လဲမိဘရဲ့ရင်ခွင်မှာနေတော့မှစနစ်တကျတို့သူတော်စင်များကြည့်ထားမြင်ထားသင်ထားဖို့လိုသလားမလိုလားအဲ့ဒါမျိုးမလုပ်ခဲနဲ့ကိုကဒီတိုင်းလေးကြီးလာခဲ့ရင်အချိန်ကျလို့အိမ်အောင်ကြရင်ပြဿနာတက်တယ်ဟိုဘက်ကလည်းကို့လိုလူမျိုးကိုကလည်းအဲ့ဒါမျိုးလူမျိုးဆိုအဲ့ဒီနှစ်ယောက်ပေါင်းလိုက်ရင်ဟောအဝိဇ္ဇာတွေပြေတယ်ရှော့ခိုင်းတယ်ပြဿနာစတတ်တယ်ဒီဟာမျိုးကြုံခံမှုတို့ကဒီလိုလာနေတာမဟုတ်ဘူးဖြစ်လာတတ်တယ်ချက်မင်းချက်ပါလို့ပြောလိုက်တာနဲ့တပြိုင်နက်ဒါမျိုးတို့ကမရဘူးအိမ်မှာလက်သေးစားတဲ့ပုဂ္ဂိုလ်ဒါမျိုးဖြစ်လာတတ်တယ်အဲ့ဒီအခြေခံကနေစလိုက်တာအိမ်အောင်ကြီးမှာအဆင်မပြေမှုပေါင်းများစွာဖြစ်ပြီးတော့တဖြည်းဖြည်းနဲ့အဲ့ဒါသူ့မိဘကိုမိဘဟောပြဿနာတက်လာတယ်မင်းတို့ကဒုသမီးကိုဒီလိုမင်းတို့ရဲ့သားနဲ့ပေးစားထားပြီးဒီလုပ်ငန်းတွေခိုင်းနေပြောတယ်အိမ်မှာမင်းခြေမွေးမိမလောင်ထားတဲ့ဟာဒါမျိုးလုပ်လို့မရဘူးဟောအဲ့ဒါနဲ့ပဲဘာမှမဟုတ်ဖက်နဲ့လမ်းခွဲကုန်တာတွေမရှိဘူးလားလမ်းခွဲကုန်တယ်အဲ့ဒါမျိုးဖြစ်ပြီးတော့ပြဿနာဒီကိစ္စထဲမှာအများကြီးတက်တယ်အဲ့ဒါကြောင့်အမာတာပိတရသံဝတ္တမိဘရဲ့ရင်ခွင်မှာစနစ်တကျမကြီးခဲ့ခြင်းပြောကြည့်ပါမိဘရဲ့ရင်ခွင်မှာစနစ်တကျမကြီးခဲ့ခြင်းအဲ့ဒါကြောင့်တို့ကလူသားဆိုတော့စနစ်တကျကြီးခဲ့ဖို့လိုပါတယ်ဟုတ်တယ်မို့လားနောက်တစ်ချက်ကအနာသီရကုလေဝတံဆရာရင်ခွင်မှာပညာမသင်ခဲ့ခြင်းပြောကြည့်ပါဆရာရင်ခွင်မှာပညာမသင်ခဲ့ခြင်းဆရာရဲ့ရင်ခွင်လည်းပဲသို့သူတော်စင်များစနစ်တကျနဲ့တပြည့်ခံပြီးတော့ပညာသင်ခဲ့တာမရှိရင်အဲ့ဒီပုဂ္ဂိုလ်မရဘူးဟုတ်တယ်မို့လားတို့သူတော်စင်များဆရာသမားတွေကပညာသင်ပေးတာရှိတယ်။အဲ့လိုမျိုးပညာသင်ပေးတဲ့နေရာမှာဘာပါရည်ကြည်တယ်လဲပြောရင်ဆရာရဲ့စိတ်ထားဆရာရဲ့စာပေပေါ်မှာယူဆတဲ့အယူဆ
ဆရာရဲ့သူ့အိမ်မှာနေတဲ့အသွင်ပြင်အဲ့ဒါတွေပါရဖို့လိုတယ်ဟုတ်တယ်မဟုတ်လားပညာလေးတွေယူခိုင်းတာမဟုတ်ဘူးဆရာရဲ့ရင်ခွင်ဆိုတာဥစဉ်တို့အဲ့ဒါကိုလည်းပဲအသက်ရွယ်လေးကြီးလာတော့ဥစဉ်တို့လည်းပဲလူသားတွေကလူဆိုတော့စည်းကမ်းထုတ်တဲ့ဘုန်းကြီးဆိုရင်ငါကသဘောမကျအောင်နော်ဘာထုတ်တဲ့ဘုန်းကြီးစည်းကမ်းကျက်တဲ့ဘုန်းကြီးဆိုသဘောမကျအောင်ဝိုင်းမေတ္တာပို့နော်ဒီဘုန်းကြီးထွက်ရင်လည်းထွက်မှာဟောလားတက္ကသိုလ်မှာလည်းအဲ့ဒီတိုင်းဖြစ်တယ်နော်တချို့ဘုန်းကြီးကသူကသာမယာဘူးဆိုဟာလက်တိတဆုဆုတချို့လည်းဒုတ်တကိုင်းကိုင်းနဲ့ရွယ်ကြီးတာကချမဲ့နဲ့မဖြစ်တာဒီဘုန်းကြီးကဝိုင်းပြီးသူတောင်းကြတယ်တက္ကသိုလ်ကပြောင်းပါစေပြောင်းပါစေမြန်မြန်ကြောင်းရပြီးကြောင်းဘုန်းကြီးဖြစ်ပါစေအပြင်ကြောင်းရောက်သွားပါစေနဲ့ဝိုင်းသူတောင်းကြတယ်အဲ့ဒါငယ်တုန်းကတော့အဲ့ဒီတိုင်းဒါပေမဲ့အသက်ရွယ်ကြီးကြီးတော့ပုံပြောင်းသွားတယ်ဘာတွေကြီးတော့အသက်ရွယ်ကြီးတော့ပုံပြောင်းသွားအထူးအဖြင့်ကိုကိုယ်တိုင်ဘုန်းကြီးဖြစ်တော့သဘောပေါက်သွားတယ်ကိုယ်ကိုယ်တိုင်စာသင်ခန်းထဲမှာအခုဆရာဖြစ်ပြီဆိုတော့သဘောပေါက်သွားတယ်။တပည့်ရဲ့စိတ်နဲ့ဆရာစိတ်နဲ့အများကြီးကွာသွားတယ်။ပြောကြည့်ပါ။တပည့်ရဲ့စိတ်နဲ့ဆရာရဲ့စိတ်နဲ့အများကြီးကွာသွား။ဆရာရဲ့စိတ်ကကြတော့တပည့်ပေါ်မှာဘလို့ဖြစ်လာတယ်လဲပြောရင်။ငါသင်ပေးတဲ့အင်္ဂလိပ်စာကိုသူတို့မတက်ရဲ့။သူတို့ဘဝတစ်ချောင်းလုံးဒုက္ခရောက်မယ်။ဦးစင်းကအင်္ဂလိပ်စာပြရတာနော်။ငါသင်ပေးတဲ့အင်္ဂလိပ်စာကိုသူတို့ကြကြနာနာမတက်ရဲ့။သူတို့ဘဝဒီရင်ဒုက္ခရောက်မှာမဟုတ်အကုန်တလျှောက်လုံးမှာဒုက္ခရောက်မှာဒီလိုဆိုတော့သူတို့ကြိုက်ကြိုက်မကြိုက်ကြိုက်ငါဆိုခိုင်းရမှာကြိုက်ကြိုက်မကြိုက်ကြိုက်သူတို့ရဲ့စာတွေကိုတိတိကျကျစစ်ပေးရအဲ့ဒီမှာနေနေတဲ့ပုဂ္ဂိုလ်ဆိုရင်လည်းပြစ်ဒဏ်ပေးတဲ့ငါပေးပြရအဲ့ဒါမျိုးဖြစ်သွားတယ်ငကိုယ်လုံးကတော့ကိုယ်ကိုယ်တိုင်ကိုသိကန့်ကျက်တဲ့ဘုံကြီးမကြိုက်ဘူးဟုတ်လားနော်အဲ့ဒါကြောင့်ဆရာနဲ့တပည့်စိတ်တဲ့ချင်းကွာသလားမကွာဘူးလားကွာတယ်အဲ့ဒါကိုဒုသူတော်စင်များနားလဲဖို့လိုသလားမလိုဘူးလားဆိုတဲ့အခုဒီမှာဦးဇင်းတို့အခုဒီဒေါက်တာဘွဲ့ PhD ရေးတဲ့အခါကျပို့ပြီးတော့နားလည်သွားဆရာရဲ့တန်ဖို့ပထမဦးဇင်းရေးတာကဦးမြင့်ဆွေလန်ဒန်ဆိုတာလန်ဒန်မှာနေခဲ့ပြီးတော့ MA ဘွဲ့အဲ့ဒီကပြီးခဲ့တယ်အင်္ဂလိပ်စာကောင်းတယ်ဆရာကြီးစီမှာရေးရတယ်အဲ့ဒီကနေနောက်တစ်ဆင့်တက်သွားတဲ့အခါကျတော့ဘုန်းကြီးဦးနန္ဒမလာဒေါက်တာနန္ဒမလာဘီဝန္တာဆရာတော်ကြီးနဲ့ဦးဇင်းကစာရေးရတယ်အဲ့ဒီမှာကျတော့ဆရာတော်ကြီးရဲ့နေပုံထိုင်ပုံတွေဆရာတော်ကြီးရဲ့စာပေပေါ်မှာထားပုံတွေဆရာတော်ကြီးရဲ့စိတ်သက်တဲ့အကုံလုံးမှာဦးစင်းတို့အကဲခန့်ခွင့်အများကြီးရသွားတယ်။ဒါကကြီးတဲ့အခါသူ့ရင်ခွင်မှာဝင်ပြီးတော့ပညာယူတာကြတော့ပုံစံတစ်မျိုးဖြစ်သွားတယ်။ကိုယ်စိတ်သက်တွေပါဘလို့အောင်းမေ့လာလဲဆိုတော့တို့လည်းပဲဘုန်းကြီးလိုစာတကယ်သိအောင်လုပ်မယ်။အဲ့ဒါမျိုးဖြစ်သွား။ငါကဦးစင်းတို့စာရေးတယ်။သွားပြီးတော့ဦးစင်းတို့စာပွားပြီးတော့ပြရတယ်နော်။အဲ့ဒီမှာဒေါက်တာဘွဲ့ဆိုတာသိတဲ့အတိုင်းဒုသူတော်စင်များ MA BA သီးသစ် MA သီးသစ်ရယ် PhD သီးသစ်ရယ်မတူဘူး BA သီးသစ်ဆိုတာ data ကိုကောက်ထည့်လိုက်တာနဲ့ BA သီးသစ်တကူရတယ် MA သီးသစ်ကျတော့ data ကောက်တာမှနဲ့ detail လုပ်ပေးရတယ်အသေးစိတ်ဘယ်ကျမ်းဘယ်လိုဆိုဘယ်ကျမ်းဘယ်လိုဆိုအဲဒီဘက်ကဒေါက်တာဘွဲ့လုပ်တဲ့အခါကျတော့ဒုသူတော်စင်များအဲ့ဒါမျိုး data ကောက်ပြီးထည့်ရုံနဲ့မရတော့ဘူးဒီကျမ်းနဲ့ဒီကျမ်းကို comparative study လုပ်ရတယ်ဒီကျမ်းကဒီလိုဆိုတယ်ဒီကျမ်းကဒီလိုဆိုတယ်ဒီအချက်မှာတော့လွဲနေတယ်ဒါဟာတကယ်တမ်းကတော့ဒီကျမ်းကပဲလိုတာဖြစ်ရဒီကျမ်းကသဘာဝကိုကြားတယ်အဲ့ဒါမျိုးတွေပါဖြစ်လာတာမရှိဘူးလားအဲ့ဒါဒီသုံးသက်ရအဲ့ဒါတွေမပါရင်ဒေါက်တာဘွဲ့ကပြည်ပြင်းနဲ့ကျမ်းတဆောင်မဖြစ်နိုင်ဘူးအဲ့ဒါဦးစင်းတို့စရည်တော့ဆရာတော်ကြီးကစာဖတ်ကြည့်ပြောတယ်ရှင်ကုမာရရေစာရည်ဖြစ်နေတယ်ဘာရည်ဖြစ်နေလဲဘာရည်ဖြစ်နေလဲစာရည်ဖြစ်နေတယ်ဦးစင်းတို့တော်တော်အံ့ဩတယ်ဘုန်းကြီးကသာရည်တာသာဖြစ်နေတယ်ဆိုတော့ဘာပြောတာလဲလို့နားမလည်ဘယ်လူတွေသာရည်ဖြစ်နေတာလဲပြောဒီကျမ်းကဒီလိုဆိုပါသည်ဒီကျမ်းကဒီလိုဆိုပါသည်တော့တော့ပြဘုန်းကြီးကအဲ့ဒါကိုမကြိုက်ဘူးဒီကျမ်းဒီလိုဆိုတာမှနဲ့ဒီကျမ်းဒီလိုဆိုတာမှနဲ့ရှင်ပြဘလို့ဆိုကြတယ်လဲဒီကျမ်းနှစ်ကျမ်းရဲ့ကွာဟချက်ကိုရှင်ပြဘလို့သုံးသပ်ပေးကြတယ်လဲဘယ်လိုတင်ပြကြတယ်လဲဘယ်ချက်ညံ့နေတယ်လို့ရှင်ပြတင်ပြကြတယ်လဲဘယ်ကျမ်းကသာတယ်လို့ပြောကြတယ်လဲအရှင်ဘုရားအဆိုပါရသူ့အဆိုကြီးတဲ့ကောက်ထဲတာရှင်မြခိုးချတာနဲ့အတူတူပဲဖြစ်မှာပေါ့အဲ့ဒါမျိုးကွာသွားတာတွေရှိဘူးလားအဲ့ဒါတွေဒီတို့ရဲ့ရင်ခွင်မှာသွားပြီးတော့ဒီပညာကိုသင်လို့တာဒုသူတော်စင်များဒီလိုရတာအဲ့ဒါမျိုးစနစ်တကျနဲ့မသွားခဲ့ရင်ဒုသူတော်စင်များစနစ်တကျမဖြစ်နိုင်ဘူးဆိုတာကိုသဘောပေါက်ဖို့အဲ့ဒါကြောင့်ဒုသူတော်စင်တို့မှာလည်းဆရာတွေရှိလေစိတ်တိုင်းကြတဲ့ဆရာဆိုတကယ်ရင်ခွင်မှာဝင်ပြီးတော့စတတ်အောင်သင်ဖို့လိုပါတယ်လိုသလားမလိုဘူးလားလိုတယ်ဒုသူတော်စင်များဥစဉ်ရဲ့ကြံကောင်းစည်းကဒါဆရာတော်ကြီးနဲ့တွေ့လို့သာဥစဉ်တို့ဒီကြံကိုပြီးအောင်ရေးနိုင်တာတာမန်ပုဂ္ဂိုလ်နဲ့တွေ့ရင်ဘလို့မှမပြီးနိုင်ဥစဉ်ရဲ့ကောင်းစည်းက
A study of ignorance and craving in Theravada Buddhism, chapter 5 ခု ဖွဲ့ထားတယ်အခန်း5ခန်းပေါ့ဟောဆက် chapter ကဘာရေးလုံးဆို Entomological study of Avijja Tanha အဝိဇ္ဇာတဏ္ဏကိုရင်းမြစ်ဝေါဟာရလေ့လာခြင်းဒါကနည်းနည်းတော်သေးတယ်ရေးမယ်ဆိုရေးလို့ဖြစ်နိုင်တယ်နောက် second chapter ကတော်တော်ပညာသားပါလေ Psychological study of Avijja Tanha အဝိဇ္ဇာတဏ္ဏကိုစိတ်ပညာရှုတော့ငါလေ့လာခြင်းကြောင့်မလွယ်ဘူးတို့တော်စင်များအဝိဇ္ဇာတဏ္ဏဆိုဥစ္စံတို့သိတာကနော်ဒီဘက်ကလောဘနဲ့တဏ္ဏဒါပဲသိဒါပေမဲ့စိတ်ပညာရှုတော့ငါကြည့်ရင်ဒါစိတ်12မျိုးကိုဆိုလိုနေတယ်ဆိုတာကြတော့ဒါဆရာတော်ကြီးနဲ့ဝိနည်းလို့တိုင်ပင်လို့ဥစဉ်တို့ဒါဖော်ပြနိုင်တာနောက်တစ်ခုကသားချက်တာကြတော့ဘာရေးတယ်လဲလို့ Philosophical study of Avijja Tanha အဝိဇ္ဇာတဏ္ဏကိုဒသနာပညာရှုတော့ငါလေ့လာခြင်းဒသနာနဲ့ဆိုရင်အဝိဇ္ဇာတဏ္ဏဟာဘာကိုပြောချင်တာလဲဘယ်လိုပြောချင်တာလဲဘယ်လိုအတွေးခေါ်တွေဒီထဲမှာပါသေးတယ်လဲဆိုတာဒသနာပညာရှုတော့ငါနောက်တစ်ခုက fourth chapter ကြတော့အဝိဇ္ဇာတဏ္ဏ as a major cause of tandara tandara လည်းပတ်တဲ့နေရာမှာ mainကြရတဲ့အဝိဇ္ဇာတဏ္ဏကဘယ်လိုပန့်ဖို့ပြလိုက်လို့လူတွေဟာဘဝထက်ထက်ရနေတာလေဆိုတာကိုသူတေသနာလောက်တာကြတော့တို့သူတော်စင်များအဲ့ဒီ chapter တစ်ခုတည်းနဲ့ကွာအချောကင်တာကနှစ်လလောက်ကြာတယ်အဲ့ဒါမျိုးဖြစ်သွားစာမျက်နှာ30ပဲရှိတယ်စာမျက်နှာဘယ်လောက်30ပဲရှိတယ်အချောကင်တဲ့အားကနှစ်လတောင်ကြာကြာနာနာအချောကင်ရတာရှိတယ်အဖက်ဖက်ကနေတွေးပြီးတော့ဘယ်လိုကူးသွားတာလဲတဏ္ဍာလေတဲ့နန်းမှာတို့တော်စင်မြတ်တရားရှင်းမပြနိုင်ရင်သကလုံးနှလုံးရောထွေးမှုအင်္ဂလိပ်စာမှာဖြစ်မှာရှိတယ် reincarnation rebirth ဆိုတာရှိတယ် reincarnation ဆိုတာကပြန်လဲဝင်စားခြင်းဘာလို့ချင်းပြန်လဲဝင်စားခြင်းဒီဘဝကပြီးလို့နောက်ဘဝဝင်စားတာဒါအင်္ဂလိပ်သကလုံးနှလုံးရှိတယ်နောက်ဒီဘက်ကတလုံးကကျတော့ rebirth ပြန်လဲမွေးဖွားခြင်းဘာလဲလဲပြန်လဲမွေးဖွားခြင်းအဲ့လိုဆိုတော့ပါဠိစာပေမှာရှိတာကပုဏ္ဏဘဝဘဝတစ်တဖန်ရတယ်အဲ့လို့ဆိုဘဝတစ်တဖန်ရတယ်ဆိုတဲ့သကလုံးကိုအင်္ဂလိပ်လိုပြန်မယ်ဆို reincarnation နဲ့ပြန်ပါလား rebirth နဲ့ပြန်ပါလားဒါဟာလိုလာတယ်လိုလာတော့ reincarnation ရဲ့ဟုတ်လားနောက်ကဘက်ဂရောင်းဒီသကလုံးဘယ်ကဆင်းသက်လာတယ်လဲဆိုတာကနောက်ကလိုက်ပြီးလေ့လာတော့အတ္တဝါဒကဆင်းသက်ခဲ့ဘယ်ကဆင်းသက်တာအတ္တဝါဒ egoism ကဆင်းသက်အတ္တဝါဒကဆင်းသက်လာတဲ့သကလုံးဖြစ်ရင်ဒါ Buddhism မဖြစ်နိုင်တော့ဟုတ်တယ်မဟုတ်လားနောက်ဒီဘက်က rebirth ကြတော့ဥစဉ်တို့ဘယ်ကလာတာလဲလို့ပြောရင်သူ့ကြတော့ non egoism ကလာတယ်အနတ္တဝါဒကဆင်းသက်တယ်ဘယ်ကဆင်းသက်တာအဲဒါလေးဟိုနမူနာပြောပြတာပါတို့တော်စမြတ်နဲ့လူငယ်ပါလို့ကိုလုပ်ငန်းလေးတွေလုပ်တဲ့အခါကျတော့စနစ်တကျလုပ်ဖို့ကိုပြောတာအဲ့ဒါမျိုးစစ်စစ်ပေါက်ပေါက်လေးလေးလာပြီးမှပဲသာကအရသာပါသွားတယ်တမျက်နှာပြီးသွားရင်တော်တော်ကိုအရသာပါတာပဲပြန်ဖတ်ကြည့်လိုက်ဒီနေရာမှာတော့ငါဘယ်ဟာနဲ့တင်ပြတာဘယ်ထောက်ကွက်တွေရှိသေးလဲ။ဘာတွေရှိသေးသလဲ။ငါ့ကိုစောရကဘယ်သူတက်နိုင်သေးသလဲ။အဲ့လောက်ထိကဖက်ဖက်ကကြည့်ပြီးတော့တမျက်နှာထွက်အောင်ရေးတာမရှိဘူးလား။အဲ့ဒါမျိုးလေးတွေလုပ်ပြီးတော့ဒါဥစဉ်တို့ရဲ့ fourth chapter ။ Now final chapter ကျတော့ Buddhist way leading to the final cessation of Avijja Tanha ။ Avijja Tanha ကိုအမြင့်ပြတ်ချေမုန်းတဲ့ဗုဒ္ဓဘာသာရဲ့နိလမြာဆို။အဲ့ဒီကတော့ဒါဗုဒ္ဓဘာသာရဲ့တကယ်ထိတ်ဆုံးပန်းနိုင်သည့်နိဗ္ဗာန်ထိအရောက်ဖို့တဲ့အခန်းဆိုတော့ကိုယ်ကိုယ်တိုင်လည်းနိဗ္ဗာန်ရောက်ဘူးတာမဟုတ်တော့တို့သူတော်စင်များချပြီးတော့သဘောပေါက်အောင်ရေးဆိုတော့တော်တော်ရေးရခက်တာတွေရှိတယ်ဒါတောင်ဘုန်းကြီးဝတ်ထားတာဟုတ်တယ်မဟုတ်လားဘုန်းကြီးဝတ်ထားပြီးတော့ဘယ်လိုကြောင့်တို့ကမစင်ကြယ်တာလဲဘာတွေမစင်ကြယ်တာလဲမစင်ကြယ်မှုတွေဘယ်နှမျိုးရှိတယ်လဲအဲ့ဒီမစင်ကြယ်မှုကိုဘယ်လိုစင်ကြယ်အောင်လုပ်မလဲအဲ့ဒီမှာဦးဇင်းတို့နီလန်းလေးတွေလိုက်ရှာပြီးတော့အဲ့ဒါနောက်ပိုင်းစနစ်တကျနဲ့နောက်ပညာရဲ့စင်ကြယ်မှုကအခက်ဆုံးပေါ့၅စင်နဲ့အဲ့ဒါတင်ပြပြီးတော့ဘယ်ဆင့်မှာအဝိဇ္ဇာတဏ္ဍဘလောက်ယော့သွားနောက်တစ်ဆင့်မှာဘလောက်ယော့သွားနောက်တစ်ဆင့်မှာဘလောက်ယော့သွားတဖြည်းဖြည်းနဲ့အင်းကြီးတစ်ထည့်ပေးနေတာကိုဆက်ပြာနဲ့တိုက်တိုက်လျှော်သလိုပဲပထမတစ်ဆင့်နည်းနည်းပြောင်းတယ်နောက်တစ်ဆင့်ဆက်လျှော်နည်းနည်းပြောင်းတယ်နောက်ဆုံးမှာလုံးဝနော်ဖြူသွားတာမရှိဘူးလားအဲ့ဒီပုံစံမျိုးနဲ့ဥစဉ်တို့ရဲ့ဉာဏ်အမြင်တွေကိုစင်ကြယ်လာပုံတွေကိုနောက်ဆုံးမှာတင်ပြပြီးတော့အများကစုပေါင်းပြီးလက်ခံလိုက်လို့ဒါဥစဉ်တို့ပြီးသွားတယ်အဲဆိုလိုချင်တာကပညာရေးကလုံးတဲ့နဲ့အချိန်မှာလုံးဝမယ်ဘယ်ချိန်မှာအဲလုံးတဲ့နဲ့အချိန်မှာလုံးဝမယ်အဲ့ဒါမျိုးဆရာရဲ့ရင်ခွဲမှာစနစ်တကျမနေခဲ့ရင်အဲ့ဒီပုဂ္ဂိုလ်ဗျံပါဒဖြစ်တတ်တယ်အဲ့ဒါကြောင့်မို့လူတယောက်ရဲ့ဘဝမှာအရေးကြီးဆုံးအချက်လေးကဒီနှစ်ချက်ပေါ့နော်နံပါတ်၁ကမိဘရဲ့ရင်ခွဲမှာစနစ်တကျမကြီးခဲ့ခြင်းနှစ်က
ဆရာသမားရဲ့ရင်ခွင်မှာအဲစနစ်တကျပညာမသိခဲ့ခြင်းတဲ့ဒီနှစ်ချက်ကြောင့်မို့ဒီချက်လေးကမတွန်တတ်တာတဲ့အဲ့ဒါကချက်လေးနဲ့ပြပြီးတော့ဟောပေးမယ်တို့လူသားတွေလည်းဒီတိုင်းပဲပေါ့ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မိဘနဲ့နေရာတော့မှာမိဘတွေကပညာတွေရအောင်ယူဖို့လိုတယ်ဆရာသမားတွေရှိတဲ့ခိုက်တံမှာဆရာသမားတွေကပညာရအောင်ယူဖို့လိုသလားမလိုဘူးလားအေးကိုဘဝနဲ့ကိုရှောက်လန်းများသူဆိုတဲ့အခါကျတော့ကိုသိမှသိတာဟုတ်တယ်မဟုတ်လားကိုဘသာကိုခေါင်းဆောင်ပြီးလုပ်ငန်းတစ်ခုလုပ်ပြီးဆိုရောင်ဝါးဝါးလုပ်လို့ရသေးလားမရတော့ဘူးဆိုတာဒုသူတော်စင်မြတ်အဲ့ဒါကြောင့်ပညာဟာအရေးကြီးသလားမကြီးဘူးလားခုဒီအကာလရာဝိဇ္ဇမှာကြီးလိုက်တဲ့အခါကျတော့ကဲစီးနဲ့ကန်းနဲ့ခုနအော်ခဲ့တဲ့ကျက်ဖားလေးကြတော့ចောင်းသားរីရဲ့အာကိုရမရဘူးလားအများကဝိုင်းပြီးအဲ့ဒီကျက်ဖားလေးချစ်ကြတယ်ကဲစီးမဲ့ကမ်းမဲ့တွန်နဲ့ကျက်ကြတော့ကဲနောက်ဆုံးဘာဖြစ်သွားအေးချက်သားချင်းခံရဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ဒုသူတော်စင်များလည်းချက်သားချင်းမခံရအောင်နေဖို့လိုတယ်ပေါ့ချက်သားချင်းခံရတယ်ဆိုတာကလူတယောက်ကိုအချင်းကြီးပြီးလုပ်ငန်းတစ်ခုလုပ်ခိုင်းလိုက်တယ်ပိုးနှင်းခွက်နှင်းနင်းပြီဆိုရင်အဲ့ဒါချက်သားခံရမှာပဲဟုတ်တယ်မဟုတ်လားเออไอ้อะไรเจ้าหมดโรงงานนี่ไม่ลุกขึ้นกระเดะก็ซี้เนี่ยกั้นเนี่ยสนิทจะเลยเนี่ยปัญญาตินหมดไม่รู้ล่ะไอ้รู้สรแล้วปัญญาสราเลี้ยงโดตรอเซียนญาณาเลยผู้รู้เด้ปัญญาสราปัญญาเด้ปัญญาเด้ปัญญาปะอเทศิกญาติจินปัญญาตัดสราอเทศิกติจินเหมเด้บาติจินอเทศิกติจินเหมအဲ့ဒါကြောင့်ဒုသူရောစင်မြအသေးစိတ်သိတယ်ဆိုတာအခုဒီမှာအတန်ထွက်နေတာမရှိဘူးလားဒီမိုက်ခရိုဖုန်းကနေအတန်ထွက်နေတာရှိတယ်အတန်ထွက်တယ်လို့သိတာကပညာမဟုတ်ဘူးဟုတ်တယ်မို့လားအတန်ထွက်တယ်လို့ပဲသိတယ်ဘယ်လိုကပညာလဲပြောရင်ဒီမိုက်ခရိုဖုန်းလှုပ်ထားတာကပညာဟုတ်တယ်မို့လားဘယ်လိုကြောင့်အတန်ထွက်နိုင်တာလဲဘယ်လိုချိတ်ဆက်ထားတယ်လဲဒီထဲမှာဘယ်ပစ္စည်းထည့်ထားတယ်လဲဘယ်လိုလှုပ်ထားတာလဲဒီဘောလူတင်တာလျှော့တာဘယ်လိုကြောင့်မို့လဲဘယ်လိုဆက်ဆက်နဲ့ဖြစ်နေတယ်လဲအဲ့ဒါကြပညာပညာအသေးစိတ်သိတာပါသိတာအသေးစိတ်သိတာဒီပလင်လောက်ထားလို့ဒီတိုင်းပဲပေါ့ပလင်ထိုင်ကောင်းသားပဲဒီလောက်သိတာဒါပညာမဟုတ်ဘူးဟုတ်တယ်မို့လားဘာသားနဲ့လောက်ထားတာအထက်နဲ့အောက်နဲ့ဘယ်လိုဆွဲထားတာဒီလိုဖြစ်အောင်ဘယ်လိုလောက်ထားတာဒီလက်ရလေးတွေကဘယ်လိုလောက်ရတယ်အပေါ်ကပန်းကိုကြတော့ဘယ်လိုလောက်မယ်ရှားမှာဘာရှိတယ်ဒါကပညာဟုတ်တယ်မို့လားအဲ့ဒါကြောင့်ဒုသူရောစင်များဘာလုပ်ငန်းမဲ့လုပ်လို့ပညာနဲ့လုပ်ရင်အမှားနေတယ်။ဘာနဲ့လုပ်ရင်ပညာနဲ့လုပ်ရင်အမှားနေတယ်။အသေးစိတ်သိပြီးမှလုပ်တာဖြစ်တဲ့အတွက်ကြောင့်အမှားနေသွားတာဟုတ်တယ်မို့လား။အဲ့ဒါကြောင့်ပညာဟာအရေးကြီးသလားမကြီးဘူးလား။အဲ့လိုဆိုတော့ပညာရှိပညာရှိဆိုတော့ပညာရှိတွေကဘယ်လိုပုံစံရှိသလဲလို့ပြောရင်စာပေမှာပညာရှိရဲ့လက္ခဏာကို3ပါးပြတယ်ဘယ်နှပါး3ပါးပြထားတယ်ဒီ3ပါးနဲ့ကြည့်လိုက်ရင်ဒီပုဂ္ဂိုလ်ပညာရှိဆိုတာသိလို့ရပါတယ်နံပါတ်1သူစိန်တိတာစိန်တိကျန်ရင်ကောင်းတာကိုကျန်တယ်ပြောကြည့်ပါဦးကျန်ရင်ကောင်းတာကိုကျန်တယ်ပြောကြည့်ပါဦးဗါတယ်လဲကျန်ရင်ကောင်းတာကိုကျန်တယ်ကျန်ရင်ကောင်းတာကျန်တယ်ဆိုတာသူတွေးလိုက်ကြံလိုက်တဲ့အကြံတွေဘရော့မှာသူတစ်ပါးဒုက္ခရောက်မဲ့အကြံမျိုးမပါဘူးဘယ်လိုလှုပ်ပလိုက်မလဲဘယ်လိုချပလိုက်မလဲဘယ်လိုတောက်ဖြုတ်ပလိုက်မလဲဘယ်လိုတော့ဒုက္ခရောက်အောင်လုပ်လဲဘယ်လိုတော့ကြောက်တွန်းလိုက်မလဲတခုမှမပါဘူးနော်အဲ့ဒါမျိုးကြံရင်အကောင်းလေးတွေကြည့်တယ်ဘယ်လိုကူညီပေးရင်ကောင်းမလဲဘယ်လိုမေတ္တာလေးထားလိုက်တာပိုကောင်းမလဲအကောင်းလေးဘက်ကပဲသူကြံတယ်အဲ့ဒါကြောင့်ကြံရင်ကောင်းတာကြံတယ်ပြောကြည့်ပါဦးကြံရင်ကောင်းတာကြံတယ်နောက်နံပါတ်2ကသူဘာတိတာဘာတိပြောရင်ကောင်းတာပြောတယ်ပြောကြည့်ပါပြောရင်ကောင်းတာပြောတယ်တို့သူတို့စင်များစကားတွေသူရောကိုရောပြောနေတာမရှိဘူးလားပြောတိုင်းကောင်းတာဟုတ်ရဲ့လားမဟုတ်ဘူးတို့သူတို့စင်များကောင်းတာပြောတယ်ဆိုတာကခြုံကြည့်ရင်တော့လိမ်မပြောဘူးရန်တိုက်တဲ့အပြောတွေမပြောဘူးကြံကြံထန်ထန်မပြောဘူးအကျိုးမရှိဘဲနဲ့ဟိုပြောဒီပြောလျှောက်ပြောနေတာမဟုတ်ဘူးပေါ့ဟုတ်တယ်မို့လားအဲ့ဒါဆိုရင်ဒါဟာသူကောင်းတာကိုပြောတာတဲ့ဘာပြောတာကောင်းတာကိုပြောတာအဲ့ဒါကြောင့်ပညာရှိဆိုတာကြံရင်ကောင်းတာကြံတယ်ပြောရင်ကောင်းတာပြောတယ်နောက်တစ်ခုကသုကတ္တကမ္မကာရီလုပ်ရင်ကောင်းတာပဲလုပ်တယ်တဲ့ပြောကြည့်ပါဦးအေးသူလုပ်လိုက်တဲ့လုပ်ငန်းတွေ
သူတို့ဘာဒုက္ခရောက်မဲ့လုပ်ငန်းသူဒုက္ခရောက်မဲ့လုပ်ငန်းဒီလိုလုပ်ငန်းမျိုးတွေ तू မလုပ်ဘူးတဲ့အဲ့ဒါပညာရှိရဲ့လက္ခဏာဘယ်နှပါလဲ3ပါးကဲပြောကြည့်ပါအောင်ဗါတယ်လေကျန်ရင်ကောင်းတာကျန်တယ်เออไอ้อะเนี่ยญีเนี่ยไอ้ปู่กูบาลุขอยะปัญญาศีเอ้อจี้ไล่ดาเนี่ยโดตุรเตเมียตู้อเปียวโกน้าท่องจี้ไล่เนาะตู้เยต้วยดาฤโกตู้เปียวลาเลยเมอะน้าท่องจี้ไล่ตู้เยลุ่ยเยโกจี้จี้ไล่ปัญญาศีหุ้มบ่หุแก้แค่โลไม่อยากล่ะย่ะเด้แกนอกตะမျိုးกะปัญญาศีหุติจองเตียโซราแลศีเตเด้บาเดแลปัญญาศีหุติจองเตียဒီပုဂ္ဂိုလ်ဟာပညာရှိပါပဲလို့သိလို့ရတဲ့အချက်လက်လေးတွေလည်းရှိသေးတယ်တဲ့အဲ့ဒါကဘယ်နှပါတော့ဆိုတော့3ပါးရှိတယ်တဲ့ဘယ်နှပါတယ်လဲ3ပါးရှိတယ်နံပါတ်1ကိုယ်အပြစ်ကိုကိုမြင်ခြင်းတဲ့ပြောကြည့်ပါဦးကိုယ်အပြစ်ကိုကိုမြင်ခြင်းပြောကြည့်ပါဦးဘာလဲလဲကိုယ်အပြစ်ကိုကိုမြင်ခြင်းအဲ့ဒါမျိုးလူဖြစ်ဖို့လူတယ်တကယ်ပညာရှိတဲ့ပုဂ္ဂိုလ်ကဘုစုပြစ်ဖဲမင်းကိုယ့်ရဲ့လိုအပ်ချက်ကိုယ့်ရဲ့ချွရင်းချက်ကိုပဲမြင်တယ်ပညာမရှိတဲ့ပုဂ္ဂိုလ်ကတော့ဘုစုပြစ်ဖဲမြင်သူတစ်ပါးအပြစ်ပဲဟာမင်းဘလို့လောက်တာတဲ့ဘလို့နေတာတဲ့တို့ဆိုမလုတ်သေးဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးလေးတွေဖြစ်တယ်သူတစ်ပါးအပြစ်ပဲလက်ပတ်ပြီးတော့ကြည့်တယ်ကိုယ့်အပြစ်ရှိလို့စီမံလည်းပဲမသိဘူးကြည့်လည်းမကြည့်ဘူးဒါမျိုးသမားတွေမရှိဘူးလားအဲအဲ့ဒါကြောင့်တို့သူတော်စင်များပညာရှိလို့သိလို့ရတဲ့ဒီအကြောင်းအရာထဲမှာနံပါတ်1ကဘာလဲလဲကိုယ်အပြစ်ကိုကိုသိခြင်းပြောကြည့်ပါဦးဘာလဲလဲကိုယ်အပြစ်ကိုကိုမြင်ခြင်းပြောကြည့်ပါဦးကိုယ်အပြစ်ကိုကိုမြင်ခြင်းနောက်နံပါတ်2ကမြင်ပြီးထားတဲ့အပြစ်ကိုပြင်နိုင်ခြင်းเนี่ยပြောကြည့်ပါဦးမြင်ပြီးထားတဲ့အပြစ်ကိုမြင်နိုင်ခြင်းအဲမြင်ပြီးထားတဲ့အပြစ်ကိုပြင်နိုင်ခြင်းတဲ့မြင်ယုံနဲ့တဲ့အဲ့ဒီပုဂ္ဂိုလ်ဟာပညာရှိမဟုတ်သေးဘူးနောက်တစ်ဆင့်တက်လာဘာလို့ပါဖြစ်ရတကယ်လိုအပ်ချက်လေးရှိရင်ဘာလို့ ਆ ပြင်ရမယ်အဲ့ဒါမှတကယ်ပညာရှိဖြစ်တာတို့သူတော်စင်များအဲ့လိုဆိုတော့ကိုယ့်ကိုယ်ကိုအပြစ်ရှိမရှိပထမမြင်တတ်အောင်ကြိုးစားပြီးတော့မြင်ထားရင်ဒီချုပ်ရွံ့ချက်လေးကိုရအောင်ဘာလို့ ਆ ပြင်ရမယ်အဲ့ဒါမှပညာရှိဖြစ်မှာပေါ့ဟုတ်တယ်မို့လားကဲနောက်တစ်ချက်ကကြတော့သူတစ်ပါးကအပြစ်ရှိတယ်လို့ပြောလာရင်လက်ခံခြင်းပြောကြည့်ပါဦးသူတစ်ပါးကအပြစ်ရှိတယ်လို့ပြောလာရင်လက်ခံခြင်းအဲ့ဒါလည်းမလွယ်ဘူးဟုတ်တယ်မို့လားသူတော်စင်များကိုကပဲသူတစ်ပါးလက်ပတ်ပြောနေတာကိုလာထောက်ပြမကြိုက်ဘူးတော်တော်များများမင်းကဘလို့ကောင်းမှုလာပြောနော်မင်းဘလောက်တက်လို့ဘလောက်ကျွမ်းနေလို့ဒီနေပဲငါလာဖျားမလို့နဲ့ငါပြီးပြီးသားဒါမျိုးသမားကများတယ်ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့ခုဒီမှာကြည့်လိုက်ပညာရှိလို့သိကြောင်းတရားကလည်းပဲဘယ်နှပါ၃ပါးရှိတယ်တဲ့ကဲပြောကြည့်ပါဦးဘာတွေလဲလေအဲသူတို့ဘာကအပြစ်ရှိတယ်လို့ပြောလာရင်လက်ခံနိုင်ခြင်းသူတို့ဘာကရှင်းပြတယ်မင်းဒီလိုလုပ်တာမင်းမှာအပြစ်ရှိတယ်ဒါမင်းအပြစ်ပဲလို့ပြောတော့ तू စဉ်းစားကြည့်တယ်တကယ်မှန်နေဆိုရင် तू ဘာလုပ်လိုက်လဲလက်ခံနိုင်တယ်အဲ့ဒါမှတကယ်ပညာရှိတဲ့ကဲဘယ်နှချက်ရအဲဒီနေရာမှာတို့သူတော်စင်များဟိုပြင်နိုင်တယ်ဆိုတော့ရှင်သာရိပုတ္တရာကိုရောမြတ်ကြည့်ကြည့်ပေါ့ရှင်သာရိပုတ္တရာကိုရောမြတ်ထက်ပညာဉာဏ်ချက်တဲ့ပုဂ္ဂိုလ်ကတော့တပါးရှိတော့လားဟုတ်တော့မလားဘယ်သူပဲရှိတော့လားဖျားပဲရှိတော့လားဖျားပြီးရင်အထက်ဆုံးကဘယ်သူလဲရှင်သာရိပုတ္တရာကိုရောမြတ်ဒီပညာဉာဏ်ထက်ပြီးအေးပညာဉာဏ်ထက်ပြီမဲတို့သူတော်စင်များမာမာနကင်းပုံကလည်းတော်တော်ကိုကြည်ညိုစရာကောင်းတယ်နော်အဲ့ဒီမာမာနကသူ့မှာဘာမှမရှိဘူးတရက်ရောက်တော့အဲ့ဒါကျန်တဲ့ယန်းတန်ဃာများကဆုံးငံထွက်ဖို့ရာပြင်ဆင်နေကြတယ်နော်အဲ့တပိတ်အဲ့ဒါတုတ်တဲ့ပုဂ္ဂိုလ်ကတုတ်နေတယ်သင်္ကန်းယုံတဲ့ပုဂ္ဂိုလ်ကယုံနေတယ်အဲ့ဒီမှာကိုရင်ငယ်လေးတွေလည်းပါတယ်ပေါ့အဲ့ဒီအချိန်မှာရှင်သာရိပုတ္တရာကိုရောမြတ်ကြီးကအဲ့ဒီပပတ်လေးလေးမှာတပြက်စည်းလဲနေတာဘာလဲနေတာတပြက်စည်းလဲတယ်ဆိုတော့ဒုသူရစင်မြသင်္ကန်းကအပေါ်မှာတင်ထားယုံလေးဆိုတော့လဲရင်လဲရင်နဲ့တဖြည်းဖြည်းနဲ့ရှော့ကြပြီးတော့နောက်ကနေပြီးတော့နော်ဒီတွဲလောင်းဖြစ်သွားတယ်ဟိုးတောင်းနေသွားပြီးတွဲလောင်းဖြစ်ပြီးတော့အောက်ကမြေနဲ့ပါထိမလို့ဖြစ်နေတယ်
အဲ့လိုဆိုတော့သင်္ကန်းကြီးနဲ့ဆိုတော့တွဲလောင်းတွဲလောင်းနဲ့နှံ့ကြည့်တော့ကြည့်လို့ကောင်းရဲ့လားမကောင်းဘူးဖြစ်နေသင်္ကန်းကဟိုအောက်မှာပိုးပြီးတော့ရှည်နေလို့အဲ့ဒါကိုဘယ်သူကမြင်တော့ဆိုတော့ကိုရင်လေးကမြင်တာအသက်က9နှစ်ရှိသေးတယ်အသက်ကဘယ်နှစ်9နှစ်ရှိတဲ့ကိုရင်လေးကမြင်တယ်မြင်ပြီးတော့အဲ့ဒါရှင်သာရိပုတ္တရာကိုရောမျက်စီကိုကိုရင်လေးကကြွသွားတယ်ကြွသွားပြီးတော့အရှင်ဖရာနောက်ကသင်္ကန်းကြီးကတွဲလောင်းဖြစ်နေတယ်ပါတယ်လေရှင်ဖရာသင်္ကန်းကြီးကနောက်မှတွဲလောင်းကြီးဖြစ်နေတယ်အဲ့ဒါမျိုးပြောတော့အဲ့နောက်လေကြည့်လိုက်တော့ကိုရင်လေးမြန်သိတော့ရှင်မြတ်ခဏရက်ပါအောင်ဖရာအဲ့ဒါနဲ့လဲလက်စတပြက်စီကိုတဏှာသွားတစ်ပင်မှာသွားထောင်းတယ်ပြီးတော့ပြန်လာပြီးတော့ကိုရင်လေးနှမ်းမှာရက်တယ်ရက်ပြီးတော့သင်္ကန်းကိုတိတိချာချာရမ်းရှင်းနဲ့နောက်နဲ့ညီအောင်ဆွဲတယ်ဆွဲပြီးတော့ကိုရင်လေးကိုပြတပတ်ပတ်ပြီးပြအရှင်ဘုရားဒီလောက်ဆိုရပြီလားဘုရားဗါတယ်လေအရှင်ဘုရားဒီလောက်ဆိုရပြီလားဘုရားဆိုအဲရပါပြီဘုရားအဲ့ဒါမျိုးပြောတော့ဒီလိုသုံးမတဲ့အတွက်ကျေးဇူးတင်ပါတယ်ဗါတယ်လေဒီလိုသုံးမတဲ့အတွက်ကျေးဇူးတင်ပါတယ်ဦးဇင်းတို့ကတော့လက်ဖြားကိုခါဟုတ်တယ်မို့လားမလွယ်ဘူးတို့သူတော်သမီးအဲ့ဒါမျိုးနေနိုင်မှုလွယ်ရဲ့လားမရှိပါဘူးလူတော်တော်များများကပညာလေးတက်လာဒါမှမဟုတ်ရင်ငွေလေးရှိရင်ဒါမှမဟုတ်ရင်လုပ်ပိုင်ခွင့်လေးရှိရင်အကြောင်းအရာလေးတစ်ခုကိုကိုကသိတယ်ဆိုရင်ဆက်စပ်တိမခံတော်တော်များများကဟုတ်တယ်မို့လားအဲ့ဒါမျိုးသမားတွေကြီးတယ်များတယ်ဒီမှာရှင်သာရိပုတ္တရာကိုတော်မြတ်သူ့အထက်ကဖရာပဲရှိတော့ဟုတ်တယ်မို့လားဘယ်လောက်ထိယဉ်ကျေးထားတဲ့နှလုံးသားလဲပေါ့ဦးဇင်းတို့အတူခိုးရမှာကအဲ့ဒီစိတ်တက်မျိုးတွေကိုအတူခိုးရလောကနေတယ်ဆိုတာတကယ်တမ်းခဏလေးပါပဲအတော်လေးနေသေကြမဲ့သူကြီးပဲဟုတ်တယ်မလားမသေမဲ့လူရှိလားရှိပါဘူးဗျာဘယ်သူမှမသေမဲ့လူမရှိဘူးသင်္ကန်းဝတ်ထားလဲပြန်တော်မူခြင်းနဲ့ဆုံးသက်လောကလူဘဝနဲ့နေလဲသေခြင်းနဲ့ဆုံးသက်တယ်သူနေနေတဲ့အခိုက်အတန့်တွေဧည့်သည်တွေတယောက်နဲ့တယောက်တွေ့နေတဲ့အခိုက်အတန့်မှာအပေါ်ကကြောလိုက်မယ်နင်းသွားလိုက်မယ်ချလိုက်မယ်မလုလိုက်ပါနဲ့ပုံမှန်နားလည်မှုလေးတွေနဲ့နေလို့မရဘူးလားအဲဒါကဟိုရှင်သာရိပုတ္တရာကိုရောမြတ်ကြီးရဲ့ကြီးညိုစရာကောင်းပါဦးဇင်းတို့ရဲ့မင်းကွန်းဆရာတော်ကြီးကလည်းဒါမျိုးဖြစ်သွားတာနော်တနေရာမှာရှိတယ်မင်းကွန်းဆရာတော်ကြီးတိပိဋကဖြစ်တော့မြန်မာနိုင်ငံမှာပထမဦးဆုံးတိပိဋကသံဝေအောင်တဲ့ပုဂ္ဂိုလ်ဆိုခုခုမဟုတ်ပဲတနိုင်ငံလုံးကနော်အဲ့ဒါမျိုးခုခုမဟုတ်ဆိုဒီလိုနေနေတဲ့ဆရာတော်ကြီးမင်းကွန်းဘက်ကနေဒီဘက်ကိုလာလာပြီးတော့ဆရာတော်ကြီးကတရားဟောတာရှိတယ်တရားရောက်တဲ့အခါကျတော့တရားဟောဖို့ဆိုကြွလာတို့သူတော်စင်များဥစဉ်တို့ခုတရားဟောကြွလာတော့ရှေ့ကပြင်ဆင်မဲ့အဖွဲ့လေးနဲ့ဇက်ဖွဲ့လေးနဲ့ဆရာတော်ကြီးကဘာမှပါဘူးတပားတည်းကြွလာဟုတ်လားနော်ဥပကန်းကနေဒီဘက်ကန်းကိုတပားတည်းကြွလာအပေါ်ကနေခေါင်းမှာညသူ့ရဲ့သင်္ကန်းနှစ်ထပ်သင်္ကန်းကြီးကအုပ်ထားအုပ်ထားပြီးတော့ဆရာတော်ကြီးကနေပူတော့နော်နဘေးလေးကနေအဲ့ဒါကြွနေတယ်အပေါ်ကုန်းမော်ကိုတက်တာပေါ့နော်တစ်ဖက်ကန်းမင်းကုန်းဘက်ကနေမန္တလေးဘက်ရောက်တော့ဆင်းဆင်းပြီးမှဂုံးမော်ကိုအတက်အဲ့ဒီမှာနောက်ကဟိုကုံထမ်းရတဲ့ပုဂ္ဂိုလ်တယောက်ကလည်းကဲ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 နဲ့ဟိုသင်းမောဘော်ကနေပစ္စည်းထမ်းပြီးတော့လာတယ်အဲ့တော့ဘုန်းကြီးကရှေ့ကဖြည်းဖြည်းအကြွယ်ကလည်းနည်းနည်းရတော့ဖြည်းဖြည်းသွားတယ်ကိုရောကြီးဘေးဖဲဟုတ်ကရောမကြောက်ဘူးလားဟုတ်ကရောကြီးမကြောက်ဘူးလားလို့ဆိုဆရာတော်ကြီးကအဲ့ဒါနောက်ကြည့်ပြီးဘေးအသာလေးကပ်ပေးလိုက်ပြီးမှပြီးမှသူ့နောက်ကနေလိုက်ခဲ့တယ်အဲ့ဒါညရောက်တော့ဩဝါဒပေးရှင်ဖရာများကိုကိုကိုတော်လှပြီတက်လှပြီနာမည်ကြီးလှပြီလို့မထင်နိုင်နဲ့သိတဲ့လူကပဲအထင်ကြီးတာဗါတယ်လေသိတဲ့လူကပဲအထင်ကြီးတာတပည့်တော်တော့ဒီလိုကြုံခဲ့တယ်တဲ့သူ့သွားပြီးတော့အပြစ်တင်လို့မရဘူးတဲ့သူကကို့မှာမသိတာတဲ့အဲ့ဒါရှင်ဖရာများလောကမှာနေတတ်ဖို့လိုပါတယ်ဆိုပြီးတော့သူ့ဘဝနဲ့ဒါရှင်ပြီးတော့ဆရာတော်ကြီးဩဝါဒပေးတာမရှိဘူးလားဆရာတော်ကြီးရဲ့အကြောင်းအရာကတော့ဒုသူတော်စင်များလိုက်ဖတ်ကြည့်လိုက်ရင်တော်တော်ကိုချီးကျူးစရာကောင်းတဲ့အချက်တွေအများကြီးနော်နဗေးကဟိုမမိနိုင်တဲ့ဟာဒီခေတ်ကတော်တော်များများလူသားဆိုတဲ့ပုဂ္ဂိုလ်ကလည်းပဲစနစ်တကျဘာသာရေးကိုလေ့လာမထားရင်တော်တော်များများအထင်ကြီးရင်လည်းလှုပ်ပြီးတော့အထင်ကြီးသွားတာရှိတယ်ပေါ့အဲ့ဒါဆရာတော်ကြီးဘကိုးဘက်ကိုသွားတဲ့အခါကျတော့နော်ဆရာတော်ကြီးကတိပိဋကအရှိန်နဲ့ဆိုတော့အများကြီးကြည်ညိုကြတဲ့ပုဂ္ဂိုလ်တွေအများကြီးဆိုတော့အဲ့ဒါတယောက်ကနေလျှောက်တော့ရှင်ဘုရားရှင်ဘုရားယဟန္တာပုဂ္ဂိုလ်ထင်ပါတယ်ဘုရားဘာပုဂ္ဂိုလ်လို့ထင်လဲရှင်ဘုရားဒီလောက်ထက်မြက်နေမှာတော့တပည့်တော်တော့ယဟန္တာပုဂ္ဂိုလ်လို့ထင်ပါတယ်ဘုရားတပည့်တော်တော့ယဟန္တာလို့ပဲသတ်မှတ်ပါတယ်ဘုရားလို့ဆရာတော်ကြီးပြောတာဆရာတော်ကြီးကပြောတယ်မဟုတ်ဘူးတဲ့နော်ပြောတယ်အာရှင်ဘုရားမဟုတ်ပါဘူးတကယ်ရှင်ဘုရားကယဟန္တာမှယဟန္တာပါဇုတ်ကိုလူကလုံတယ်အဲ့ဒါနဲ့တဲ့
ဆရာတော်ကြီးကဘာလုပ်တုံးဆိုတော့နော်နဘေးချထားတဲ့ဆေးလေးယူပြီးတော့မီးချစ်ပြီးတောက်ပြဘာလုပ်ပြလဲဆေးလေးယူပြီးတော့အဲ့ဒါမီးချစ်ပြီးတော့တောက်ပြဒကမကြီးတွေ့ပြီလားတဲ့ဒီပြညာမထားနဲ့ကျုပ်ကဆေးလေးကိုမဖြတ်နိုင်သေးတာဘာကိုမဖြတ်နိုင်သေးတာဆေးလေးကိုမဖြတ်နိုင်သေးတာတဲ့ကျန်တဲ့ကိလေသာဆိုတာထားတဲ့တို့သူတော်စင်များဘလောက်ယူသားလဲဟုတ်တယ်မဟုတ်လားတကယ်တမ်းကချော်လဲရိုးတိုင်းလှုပ်လိုက်ရရိုးတက်တော့မှသေးကြတယ်။အဲရန်နာတော့ငါထင်းနေပြီ။ငါထင်းနေပြီလို့သာလှုပ်လိုက်ရင်လည်းမရဘူးလား။အဲ့ဒါမျိုးလိန်စားမဲ့တဲ့တမဆရာတော်ပါရဲ့လား။အဲ့ဒီစိတ်ဓာတ်တွေကခြေကျူးစရာကောင်းတယ်။ဟုတ်တယ်မဟုတ်လား။အဲ့ဒါကြောင့်ဒုသူတော်စင်များလောကမှာနေရင်အဲ့ဒါမျိုးယူသားမှုတို့သိခံမှုတို့စိတ်ဓာတ်လေးတွေကိုနှိမ့်နှိမ့်ချချနေမှုလေးတွေကိုအတုခိုးဖို့လိုသလားမလိုဘူးလား။လိုတယ်။အဲ့ဒါကြောင့်မို့တကယ်ပညာရှိလို့သိကြောင်းဆိုတာခုဒီမှာကြည့်လိုက်လို့ရှိရင်အဲ့ဒီတရားဘယ်နှပါ၃ပါးကဲပြောကြည့်ပါဦးဗါရဲလေပြင်နိုင်ခြင်းသူတို့ဘာကအပြစ်ရှိတယ်လို့ထောက်ပြရင်လက်ခံနိုင်ခြင်းဘယ်နှချက်အဲအဲ့ဒီအချက်တွေနဲ့ညီရင်အဲ့ဒီပုဂ္ဂိုလ်ဟာတကယ်ပညာရှိပါပဲတဲ့ကဲနောက်ထပ်တစ်ခုပါအဲ့ဒီပညာရေးနဲ့ပတ်သက်ပြီးတော့ပညာရှိမြည်ကြောင်းတရားဆိုတာလည်းရှိသေးတယ်တဲ့။ဘာတရားတဲ့။ပညာရှိမြည်ကြောင်းတရား။ဒီပုဂ္ဂိုလ်တော့ပညာရှိပဲပညာရှိပဲလို့အဲ့ဒါမျိုးပြောတဲ့နားမှာပညာရှိမြည်တဲ့တရားပညာရှိလို့ခေါ်လောက်တဲ့နော်တရားတွေရှိတယ်။အဲ့ဒါဘာတွေလဲပြောရင်သူ့မှာလည်းပဲတရားဘယ်နှပါးတယ်လဲ၄ပါးရှိတယ်။အဲ့ဒီ၄ပါးလည်းပဲဒုသူတော်စင်များဘုသူတ္တပေါ့နော်။ပညာရှိလို့တကယ်အခေါ်ခံလောက်တဲ့ပုဂ္ဂိုလ်ကတဲ့နံပါတ်၁ဓာတုကုသလဓာတု၌လိမ္မာခြင်းတဲ့ပြောကြည့်ပါဦးဓာတု၌လိမ္မာခြင်းပြောကြည့်ပါဦးဘာလဲလဲအေးဓာတု၌လိမ္မာခြင်းဆိုတာသို့သူတော်စင်များဓာတ်ဆိုတာမူရင်းစကားကဓာတုဓာတုကိုမွေးစားလိုက်တာဓာတ်မြန်မာလိုပြောရင်ကိုယ်သဘောကိုဆောင်တာပြောကြည့်ပါဦးအတ္တနောတဘာဝံဓာရီတိတိဓာတုကိုယ်သဘောကိုကိုဆောင်တတ်လို့ဓာတ်ပြောကြည့်ပါဦးဟမ်ကိုယ်သဘောကိုကိုဆောင်တတ်လို့ဓာတ်ဘယ်လိုကိုယ်သဘောကိုဆောင်တာလဲလို့ပြောရင်ဒုသူရစင်များဓာတ်ကစုပေါင်းရင်၁၈ပါးရှိဘယ်နှပါးရှိလဲ၁၈ပါးရှိတယ်အဲ့ဒီ၁၈ပါးတည်းက၃ပါးလောက်ကြည့်ရဘယ်နှပါးလောက်၃ပါးလောက်ကြည့်လိုက်ရင်ဒါသဘောပေါက်သွားလိမ့်မယ်နံပါတ်၁ကသက္ခုဓာတ်ပါတဲ့သက္ခုဓာတ်သက္ခုဓာတ်ဆိုတာတခြားမဟုတ်ဒီမျက်စိအကြည်ကိုပြောတာပါဘူးပြောတာမျက်စိအကြည်ကိုဒီ sensitive eye ပေါ့မြင်နိုင်တဲ့ဒီမျက်စိအကြည်ကိုပြောတာအဲ့ဒါကိုပါတဲ့သက္ခုဓာတ်သက္ခုဓာတ်ကသူ့သဘောသူဆောင်တယ်တဲ့မျက်စိကမြင်ရင်းမှာဒါသူ့သဘောပဲဟုတ်တယ်မဟုတ်လားမြင်တဲ့အလုတ်ကသူ့အလုတ်ပဲဘာလုပ်လဲမြင်တဲ့အလုတ်အဲ့ဒါသူ့သဘောသူဆောင်းထားတာဒါမြင်တဲ့အလုတ်လုပ်မှာပဲနောက်တစ်ခုကရူပဓာတ်ဗာဓာတ်ရူပဓာတ်ရူပဓာတ်ဆိုတာ visible object ကိုပြောတာမြင်စရာပစ္စည်းဗာတယ်လေမြင်စရာပစ္စည်းအေးမြင်စရာဆိုအခုဒီမှာကြည့်လိုက်ရှေ့ပန်းလေးတွေမရှိဘူးလားအဲ့ဒီမှာအဖြူဒါဒီအယောင်လေးဟိုကအနီးဟုတ်တယ်မဟုတ်လားအဲ့ဒါဒီကမြင်စရာပစ္စည်းဗာပစ္စည်းမြင်စရာပစ္စည်းအေးပါဠိလိုပြောရင်ဓာတိရူပဓာတ်ဗာဓာတ်လေရူပဓာတ်အဲ့လိုဆိုတော့ဘယ်နှခုရသွားနှခုရသွားရူသက္ခုဓာတ်ရေရူပဓာတ်ရေပြောကြည့်ပါဦးသက္ခုဓာတ်ရေရူပဓာတ်ရေအဲ့ဒီနှစ်ခုပေါင်းစုံလိုက်ရင်တဲ့ဗာလုပ်လိုက်ရင်ပေါင်းစုံလိုက်ရင်နောက်ကဓာတ်တစ်ခုထွက်လာတယ်တဲ့သက္ခုဝိညာဏဓာတ်ဗာဓာတ်သက္ခုဝိညာဏဓာတ်မြင်သိစိတ်ထွက်လာတယ်ဗာထွက်လာမြင်သိစိတ်ထွက်တာမြင်သိစိတ်ဆိုတာမြင်ပြီးသိတဲ့စိတ်ပြောကြည့်ပါဦးမြင်သိတဲ့ခုဒီမှာကြည့်လိုက်ရင်မြင်သိစိတ်ဖြစ်တော့မယ်ဆိုပထမမြင်ရတယ်ပြီးရင်အဲ့ဒါကဘာဆိုတာလေးရှေ့မှာမြင်ရတာမရှိဘူးလားမြင်တယ်အဲ့ဒါမြင်ပြီးတော့သိတဲ့စိတ်ကိုဘာလို့ခေါ်တာလဲမြင်သိစိတ်အဲ့ဒါကိုဓာတ်နဲ့ပြောတော့သက္ခုဝိညာဏဓာတ်ဗာဓာတ်သက္ခုဝိညာဏဓာတ်အဲ့လိုဆိုသက္ခုဝိညာဏဓာတ်ဆိုတော့မြင်သိစိတ်တစ်ခုဖြစ်ပြီဆိုတဲ့အခါကျတော့မြင်သိစိတ်ဖြစ်ခြင်းဒီအကျိုးတရားပြောကြည့်ပါဦး
ယင်သိသိဖြစ်ခြင်းသည်အကျိုးတရားအဲ့လိုဆိုရှေ့မှာရှိတဲ့နှစ်ခုကအကြောင်းတရားမျက်စိရဲ့မြင်စရာပစ္စည်းရဲ့ပြောကြည့်ပါဦးမျက်စိရဲ့မြင်စရာပစ္စည်းရဲ့အဲ့လိုဆိုတော့မြင်စိတ်ဘာကြောင့်ဖြစ်တယ်လဲလို့ပြောရင်မျက်စိနဲ့မြင်စရာပစ္စည်းဆုံလို့ပြောကြည့်ပါဦးမျက်စိနဲ့မြင်စရာပစ္စည်းဆုံလို့အဲ့လိုဆိုဆုံခြင်းသည်အကြောင်းတရားမြင်တာသည်အကျိုးတရားအဲ့ဒါမျိုးအကြောင်းအကျိုးနဲ့ပါဒီဘက်ရဲ့သဘောတွေကိုသိနေရင်တဲ့မြင်စိတ်ကိုဘသူကဖန်ဆင်းလိုက်တာတကူရှင်ကြီးကတော့မြင်စိတ်ကိုတို့တက်ပေးထားလိုက်တယ်တကူရှင်ကြောင့်မို့သားတို့ကမြင်ရတယ်ခရီးတာသာမရှိရင်တို့မမြင်ရဘူးဆိုတဲ့တလွဲသွားပြီသဘင်ကောင်းတာကိုကြောက်ထွက်သွားလိမ့်မယ်တကယ်တမ်းကမြင်တာဒီတခြားကြောင့်မို့သူ့သဘောသူ့ဆောင်ပြီးတော့မြင်တာပြောကြည့်ပါသူ့သဘောသူ့ဆောင်ပြီးတော့မြင်တာဒီဘက်ကမျက်စိရဲ့မြင်စရာပစ္စည်းရဲ့ပေါင်းသွားလို့မြင်စိတ်ပေါ်လာတာကဲဒီထဲမှာတရားရောက်ကလှုပ်ပေးတာပါလားမပါဘူးဘူးကမှလှုပ်ပေးတာမရှိဘူးအတ္တကလှုပ်တာလည်းမရှိဘူးဝိညာဉ်ကလှုပ်တာလည်းမရှိဘူးအကြောင်းတရားပေါင်းစုံလို့ဘာပေါ်ရတာအကျိုးတရားပေါင်းစုံတာအဲ့ဒါကြောင့်ပညာရှိပညာရှိဆိုတာတဲ့အဲ့ဒီဓာတ်တွေနဲ့ပတ်သက်ပြီးတော့ကျွမ်းကျင်ရမယ်တဲ့ဘာလဲလဲဓာတ်တွေနဲ့ပတ်သက်ပြီးတော့ကျွမ်းကျင်ရဒီလိုကျွမ်းကျင်တဲ့အတွက်ကြောင့်သူ့မှာဣတရနေမာနဟေတုဒိဋ္ဌိကိုပျောက်ထွက်သွားတယ်။ဖန်ဆင်းရှင်ဝါဒပျောက်ထွက်သွားတယ်။နောက်အဟေတုကဒိဋ္ဌိအကြောင်းမဲ့ဟောလာဝါဒတွေပျောက်ထွက်သွားတယ်။အရာရာတိ causeless ပဲသူ့ဘာသာသူဖြစ်တယ်ဆိုတဲ့အကြောင်းမဲ့ဝါဒတွေပျောက်ထွက်သွားတယ်။အဲ့ဒါကဓာတ်နဲ့ပတ်သက်တာ။ဘာနဲ့ပတ်သက်တာ။အဲ့ဒါကြောင့်ပညာရှိဆိုတာဓာတ်နဲ့ပတ်သက်ပြီးတော့ကျွမ်းကျင်ခြင်းနောက်နံပါတ်1ကအာယရဏကုတလအာယရဏနဲ့ပတ်သက်ပြီးတော့ကျွမ်းကျင်ခြင်းပြောကြည့်ပါအာယရဏနဲ့ပတ်သက်ပြီးတော့ကျွမ်းကျင်ခြင်းတို့သူတော်စင်များဓာတ်ခန္ဓာတို့အာယရဏတို့ဓာတ်တို့ကြားဘူးတယ်မဟုတ်လားအဲဘာသာရေးတွေမှာအဲ့ဒီစလုံးနေရှိတယ်အာယတနဆိုတာကြတော့လေဒါကလည်းပဲပါဠိစကားပါစကားပါဠိစကားမြန်မာလိုပြောရင်ချဲ့ထွင်တတ်တဲ့တရားဘာတရားချက်ထွင်တတ်တဲ့တရားပြောကြည့်ပါဦးဗာတရားချက်ထွင်တတ်တဲ့တရားတဲ့အဲ့ဒီအာယရဏကြတော့စုပေါင်းရင်12ပါးရှိတယ်တဲ့ဘယ်နှပါး12ပါးရှိတယ်အဲ့ဒီထဲမှာနမူနာ2ပါးလောက်ကြည့်ဘယ်နှပါး2ပါးအဲ့ဒါဘာလဲပြောရင်သက္ခာယတနာဘာယတနာသက္ခာယတနာသက္ခာယတနာဆိုတော့မြင်စိတ်ဖြစ်ဖို့ရာအတွက်သက္ခာယတနာမျက်စိအကြည်ကိုပြောတာဘာလို့ပြောတာမျက်စိအကြည်အေးတစ်ဖက်ကသူ့အကြည်ရှိုံနဲ့မမြင်ဘူးတစ်ဖက်ကဘာရှိမှလဲဆိုတော့ရူပါယတနာဘာတယ်လဲရူပါယတနာမြင်စရာဘာတယ်လဲမြင်စရာအဲ့လိုဆိုတော့မြင်နိုင်တဲ့မျက်စိရယ်မြင်စရာပစ္စည်းရယ်အဲ့ဒီနှစ်ခုပေါင်းသွားလို့ရှင်ရင်ဘာဖြစ်လဲမြင်စိတ်ဖြစ်တယ်အဲ့လိုဆိုတော့မြင်ယုံနဲ့ပြီးပြီလားဆိုတော့မပြီးသေးဘူးခုကြည့်လိုက်တယ်ဩအယောင်ကအဖြူယောင်โอ้อณียองนี่เหรออ๋ออณียองสรุปดาหนิ้นสีบ้านมึงอ่ะล่ะดาเว้ยอืมไม่ละบ่วอ่ะย่ายังก้าวมาเว้ยอ่ะไม่รู้จริงมาวูนอกก็ไส้ดิสัสๆผิดตัวล่ะไม่ใช่หูล่ะเอ้าวอายตนะไส้สีตะไถ่โตกูแช่แท้ๆเตียပြောจิบ่าวไส้สีตะไถ่โตกูแช่แท้ๆเตียเบยก็นี่เตแช่ตัวซอ2မျိုးกันบะ2မျိုးกัน2မျိုးกันบาริแลပြောหิงรุဒီဘက်ကသက္ခာယတနာနဲ့ရူပါယတနာဒီနှမျိုးမှမရှိရင်နောက်ကဟာတွေကဲချဲ့เสียရှိသေးလားအဲ့ဒီသဘောတရားတွေကိုကျွန်းကျွန်းကျင်ကျင်သိရမယ်အဲ့ဒီသဘောတရားတွေကိုသိနေတို့သူတော်စင်များတရားလို့လို့မရဘူးလားတို့ဆိုတော့ကဲချဲ့တဲ့တရားတွေမဖြစ်ချင်ရင်မကြည့်နဲ့ဘောဟုတ်တယ်မို့လားအဲ့ဒါကြောင့်တရားအထုတ်တဲ့ကမျက်စိကိုဘာလို့ခိုင်းတာမိတ်ခိုင်းတာမျက်စိဖွင့်ရင်ဘာဖြစ်မှာလဲမြင်မှာပေါ့ဟိုကြည့်ဒီကြည့်ဟာဒီလိုဖြစ်တရားအထုတ်ရင်လည်းငိုက်တဲ့လူကြည့်ပြီးတခါလေကိုယ့်ကိုသဘောကျပြုံးနေတတ်တယ်ဟုတ်တယ်မလားတရားအထုတ်တဲ့ပုဂ္ဂိုလ်ဆိုအဲ့ဒါသူရောကိုယ်ရောမျက်စိမိတ်ထားမှာနှမို့ဆိုရင်ကိုယ့်ရှင်းနှန်းနဲ့တည်ပြီးငိုက်နေကိုယ်အဲ့ဒါကြည့်ပြီးသဘောကျနေနော်အေးတခါလေဒီဘက်ကနော်တောင်းတောင်းနဲ့ထိုင်ထားရနေကိုယ်ကြသွားတာအောင်းနဲ့ကျန်းနဲ့မြဆောင်းတော့မလားတောင်းအောင်းမရတယ်ချို့အဲ့လောက်ထိငိုက်တာမရှိဘူးလားအေးအဲ့ဒီပုံစံမျိုးတွေဒါမြင်ရမှသိုးတဲ့အတွက်ကြောင့်အဲ့ဒါမျိုးမြင်ရင်နောက်ကနေတန်းစီပြီးတော့ဟောရည်ခြင်းတယ်ဟောစိတ်တစ်မျိုးဖြစ်သွားတယ်ဟောပြုံးနေတယ်စိတ်တစ်မျိုးထွက်သွားဒီကောင်းတော့တရားလာထိုင်ပြီးငိုက်နေဟောစိတ်တစ်မျိုးဖြစ်သွားအလကားပါချိန်ဖြုံးတယ်ဟောစိတ်တစ်မျိုးဖြစ်သွားဟုတ်တယ်မဟုတ်လား
အဲ့ဒါမျိုးတွေသက္ခာသက္ခာချဲ့လာမှဆိုတဲ့အတွက်ကြောင့်မျက်စိဘာလို့ခိုင်းတာမိတ်ခိုင်းထားတာအဲ့ဒါကြောင့်အာယရဏတွေကိုကြာကြာနာနာသိထားရင်ချဲ့တဲ့တရားတွေကိုတက်နေလည်းမရတန့်အောင်ရက်သွားအောင်မဖြစ်အောင်လုပ်လို့မရဘူးလားဒါတရားရသေးတာမဟုတ်ဘူးတို့သူတော်စင်များမမြင်ခြင်းရင်မကြည့်ဘဲနဲ့နေတယ်မကြည့်တဲ့အတွက်ကြောင့်မမြင်ဘူးမမြင်တဲ့အတွက်ကြောင့်လိုချင်စိတ်တို့လှတယ်ဆိုတဲ့စိတ်တွေဖြစ်သေးလားမဖြစ်ဘူးအဲ့ဒါကြောင့်တက်နိုင်လည်းမရထိမ့်နိုင်လိုက်တယ်ဒါတိပင်အာယရဏကုသလအာယရဏတို့၌ကျွမ်းကျင်ခြင်းဘာ၌ကျွမ်းကျင်ခြင်းအာယရဏတို့၌ကျွမ်းကျင်ခြင်းကဲဘယ်နှမျိုးရနှစ်မျိုးဓာတ်တို့၌ကျွမ်းကျင်ခြင်းအာယရဏတို့၌ကျွမ်းကျင်ခြင်းကဲနောက်တစ်ခုကပစ္စယကာရကုသလပဋိစ္စသမုပ္ပတရား၌ကျွမ်းကျင်ခြင်းတဲ့ပြောကြည့်ပါဦးပဋိစ္စသမုပ္ပတရားတို့၌ကျွမ်းကျင်ခြင်းဒါကတော့အများသိပြီးသားဖြစ်လိမ့်မယ်ပဋိစ္စသမုပ္ပါဒ်သိတယ်မဟုတ်လားအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံနာမရူပပစ္စယသလာယရဏသလာယရဏပစ္စယဖတ်သောဖတ်တာပစ္စယဝေရဏဝေရဏပစ္စယတဏတဏပစ္စယឧបာဒានံ ឧបာဒានပစ္စယဘဝဘဝပစ္စယဇာတိဇာတိပစ္စယဇရာမရဏသောကပရိဒေဝဒုက္ခဒေါမနတုပါယသာသံဘဝန္တိတွေမရှိဘူးလားအေးအဲ့ဒီအစဉ်ကဒုသူရောစင်မြာပဋိစ္စသမုပ္ပါဒ်ကလည်းစိတ်ဝင်စားစရာတော်တော်ကောင်းတယ်ဒီနေရာမှာပဋိစ္စသမုပ္ပါဒ်ဆိုတာရှေ့ပိုင်းနောက်ပိုင်းနှစ်ပိုင်းခွဲလိုက်လို့ရတယ်ရှေ့ပိုင်းဆိုတာအဝိဇ္ဇာကစတာဘယ်ကစဝိဇ္ဇာကစနောက်ပိုင်းကတဏှာကစဘယ်ကစတဏှာကစဒီနှစ်ပိုင်းမှာနှစ်ခုပြန်ပေါင်းလိုက်ရင်အဝိဇ္ဇာနဲ့တဏှာဒါတိမူလတရားနှစ်ပါးဘာနှစ်ပါးမူလတရားနှစ်ပါးမူလဆိုတာရင်းမြစ်လို့ပြောတယ်ရင်းမြစ်ဆိုတာအမြင့်ရှိရင်အပင်အသက်ရှင်နေမှာဟုတ်တယ်မဟုတ်လားဘဝဆိုတာလေအဝိဇ္ဇာတဏှာရှိနေရင်ဘဝတွေရှင်သန်နေအောင်မှာပဲထက်ဖြစ်နေအောင်မှာပဲလို့ဒါကြောင့်မို့သူ့ကိုမူလတရားနှစ်ပါးဘာတရားနှစ်ပါးမူလတရားနှစ်ပါးအဲ့လို့ဆိုတော့အပင်ကိုတို့သူတော်စင်များကမထားခြင်းမူဆိုရင်အပင်ကိုသတ်ပြစ်ခြင်းနဲ့ဆိုရင်ကဲအကိုင်းကိုခုတ်မယ်ကဲအကိုင်းထွက်နေတဲ့အကိုင်းတွေကိုခုတ်ပြစ်မယ်အပင်သေးရဲ့လားဘာရှိလို့လဲအမြင့်ရှိလို့အဲ့လိုဆိုတော့ဒီပင်ကိုသေစေခြင်းရင်လုံးဝအမြင့်ပြတ်သေးစေခြင်းဘာလို့วะအမြင့်ကနေလှန်ပြည့်ရအမြင့်ကဖြတ်ပြည့်ရဟုတ်တယ်မလားအေးအဲ့ဒါကြောင့်မို့အကိုင်းနေကိုခုတ်နေရင်တခါတလေအညွတ်မှထွက်လာပြီးပိုဆိုးတာမရှိဘူးလားအဲဒီတိုင်းပဲပေါ့ဘဝခန္ဓာတွေရနေတယ်ဆိုတာအဝိဇ္ဇာကတစ်မြစ်တဏှာကတစ်မြစ်အဲ့ဒီနှစ်မြစ်ကြောင့်မို့တို့သူတော်စင်များနောက်ကအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရဆိုတာကာယကံဝစီကံမနောကံနေဖြစ်တာဟုတ်တယ်မို့လားအဲ့ဒါတွေဖြစ်ရင်ကံစွမ်းအားရှိမယ်ကံစွမ်းအားရှိရင်နောက်ကဝิญဉ်လိုက်လာမယ်ဝิญဉ်ဆိုတာပဋိသင်္ဍေကိုပြောတာဘာကိုပြောတာပဋိသင်္ဍေပြောတာဘဝတစ်ခုပဋိသင်္ဍေနေမယ်ပဋိသင်္ဍေနေရင်ဟိုဘက်ဆက်လာမယ်နံယုတ်တွေဖြစ်လာမယ်ယုတ်တရားနံတရားရလာပြီးသွားလို့ချင်းနာမရူပပစ္စယသလာယရဏသလာယရဏဆိုတာဒီ6ခုကိုပြောတာမျက်စိနားနာလျာကိုယ်စိတ်အဲ့ဒါတွေတက်လာလိမ့်မယ်အဲ့ဒါတွေဖြစ်လာရင်ရှေ့ကဆက်ပြီးတော့တို့သူတော်စင်များအကုန်တန်းစီသွားမှသိကြတယ်ဟုတ်တယ်မလားအဲ့ဒါကြောင့်ပဋိစ္စသမုပ္ပါဒ်ကိုအေးအေးစေးစေးလေးပဋိစ္စသမုပ္ပါဒ်ကတော့ဟောတဲ့ဘုန်းကြီးလည်းအများကြီးရှိပါတယ်နော်အဲ့ဒီတရားတွေကိုကြက်ကြက်နနနာရကြက်ကြက်နနနာရင်တို့သူတော်စင်များဘာသဘောပေါက်သွားမလဲပြောရင်အကျိုးတရားဆိုတာအကြောင်းမရှိပဲမဖြစ်ဘူးပြောကြည့်ပါအကျိုးတရားဆိုတာကြောင်းမရှိဘဲနဲ့မဖြစ်ဘူးအဲ့ဒီသဘောတရားကိုကောင်းကောင်းနားလည်သွားဟုတ်တယ်မဟုတ်လားအဲ့လိုဆိုတော့အရာရာမှာအကျိုးတရားရှိရင်သူ့မှာဘာရှိအပြင်အပြင်နားလည်ကြည့်ရင်အကြောင်းတစ်ခုလုံမိရင်လည်းနောက်ကဘာပေါ်နိုင်အဲ့ဒါသဘောပေါက်ဖို့ပေါ့ဟုတ်တယ်မဟုတ်လားကဲတို့သူတော်စင်များအကြောင်းတစ်ခုလုံမိတယ်ဆိုတဲ့နာမှာရှင်းကောင်လာပြီးတော့ကြိုက်တယ်ဟင်ကြိုက်တာကိုကိုယ်ကြည့်တောင့်ခံရတယ်မင်းကြိုက်ထားအောင်လှုပ်ထားအောင်လုတ်ထအောင်လုတ်ထအောင်ဆိုပြီးတော့အဲ့ဒါဖောင်းလေလာရောနော်နဘေးကိုဖြည်းဖြည်းလေးသွားပြီးတော့မလွတ်အောင်လေတခြားလုတ်ကြည့်ပြီးမှဒိုင်းကနေရိုက်ချလိုက်တယ်အဲပြီးတော့ပုတ်ကြည့်လိုက်တယ်သွေးလေးရဲသွားသဘောတွေကိုကြာဟုတ်တယ်မဟုတ်လားမင်းမလွတ်ပါဘူးအဲ့ဒါဒီအကြောင်းတရားအဲ့ဒါဒီပါလေအကြောင်းတရား
အဲ့ဒီနန်းလေးပင်ပြီးသွားရလားမပြီးဘူးတို့သူတော်စင်မယားဒီကိစ္စတစ်ခုလှုပ်လိုက်အကြောင်းတရားတစ်ခုနောက်ကိုစုလိုက်တာတဲ့ဘာလေးစုလိုက်တာအကြောင်းတရားတစ်ခုကောင်းတဲ့အကြောင်းလားမကောင်းတဲ့အကြောင်းမကောင်းတဲ့အကြောင်းအဲမကောင်းတဲ့အကြောင်းတရားလေးတစ်ခုစုလိုက်တော့အဲ့ဒီအကြောင်းလေးတွေကတိုက်ဆိုင်လာတယ်ဆိုရင်နောက်ကဘာပေါ်မှာအကျိုးတရားပေါ်မှာအဲ့လိုဆိုတော့အကြောင်းတရားကမကောင်းတော့အကျိုးတရားကအကောင်းပေါ်မှာလားအဆိုးပေါ်မှာလဲဘယ်သူမှလှုပ်တာမဟုတ်ကိုလှုပ်တဲ့အတိုင်းကိုရနေတာကိုလှုပ်ရတဲ့အတိုင်းအဖြေထွက်နေတာဟုတ်တယ်မို့လားအဲ့ဒါကြောင့်တို့သူတော်စင်များမတရားမှုတွေလောကမှာမလုပ်ဖို့လိုတယ်ဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့ပစ္စယကာရကုသလဆိုတာပဋိစ္စသမုပ္ပါဒ်တရား၌ကျွမ်းကျင်ခြင်းတဲ့ပြောကြည့်ပါဦးပဋိစ္စသမုပ္ပါဒ်တရား၌ကျွမ်းကျင်ခြင်းကဲကျွမ်းကျင်တာဘယ်နှမျိုးရပါသုံးမျိုးဓာတု၌ကျွမ်းကျင်ခြင်းအာရဏတို့၌ကျွမ်းကျင်ခြင်းပဋိစ္စသမုပ္ပါဒ်၌ကျွမ်းကျင်ခြင်းနောက်တစ်မျိုးကကာရဏကာရဏကုသလအကြောင်းဟုတ်သည်မဟုတ်သည်၌ကျွမ်းကျင်ခြင်းပြောကြည့်ပါဦးအကြောင်းဟုတ်သည်မဟုတ်သည်၌ကျွမ်းကျင်ခြင်းဒါကအကြောင်းပဲဒါကအကြောင်းမဟုတ်ဘူးဒါကအမှားဒါကအမှန်အဲအဲ့ဒါမျိုးကြက်ကြန်နာနာအကြောင်းဟုတ်သည်မဟုတ်သည်၌ကျွမ်းကျင်တာတဲ့အဲ့ဒါမျိုးကျွမ်းကျင်ကျင်ကျင်သိရင်အဲ့ဒီပုဂ္ဂိုလ်ဟာပညာရှိပညာဓာတ်ပဲတဲ့ဘာရှိတယ်လဲပညာရှိပညာဓာတ်ဒါကတော့ဘာသာရေးရှုတော့မှကြည့်တာဘာရှုတော့မှဘာသာရေးရှုတော့မှကြည့်တာအဲ့လိုဆိုတော့ဘာသာရေးရှုတော့မှကြည့်ရင်ပညာရှိပညာဓာတ်ဆိုတာဓာတ်ရဲ့အာယရဏရဲ့ပဋိစ္စသမုပ္ပါဒ်ရဲ့အကြောင်းဟုတ်ဒီမဟုတ်ဒီရဲ့ဘယ်နှချက်အဲ့ဒီ၄ချက်ကျွမ်းကျင်ခြင်းတို့သူတော်စင်များဘလောက်သိတယ်လဲဆိုတာကိုယ့်ကိုယ်ကိုမေးဟုတ်တယ်မို့လားမသိသေးရင်မသိတဲ့တရားကိုသိအောင်လေ့လာဖို့လိုတယ်ပေါ့ဟုတ်တယ်မို့လားအဲ့ဒါဆိုရင်တစ်ဖြည်းဖြည်းနဲ့သိသွားလိမ့်မယ်ဒါဟာပညာရှိညီကြောင်းတရား၄ပါးပြောကြည့်ပါဦးဘာလဲလဲဒါနောက်တစ်မျိုးကြည့်လိုက်လို့ရှင်တော့အဲ့ဒီပညာကိုပညာကျေပြန့်ညောင်းတရားတွေရှိသေးတယ်တဲ့ဗာတရားပညာကျေပြန့်ညောင်းတရားအေးဘယ်နှပါတယ်လဲ၄ပါးပညာကျေပြန့်တယ်ဆိုတာပညာကိုသိထားတာတဲ့တူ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 ပြီးတော့သိသွားတာကိုပညာကျေပြန့်တယ်လို့ပြောတာဟုတ်တယ်မို့လားအဲ့လိုတူတူပြီးတော့ပညာတွေရလာအောင်သောသူတော်စင်များကဘယ်လိုလုပ်အောင်ဆိုတော့၄ပါးတဲ့ဘယ်နှပါး၄ပါးနံပါတ်၁ကသူတော်ကောင်းနဲ့ပေါင်းသင်ခြင်းတဲ့ပြောကြည့်ပါသူတော်ကောင်းနဲ့ပေါင်းသင်ခြင်းပြောကြည့်ပါဦးဗါတယ်လေသူတော်ကောင်းနဲ့ပေါင်းသင်ခြင်းသောသူတော်စင်များသူတော်ကောင်းနဲ့ပေါင်းသင်ခြင်းအဲ့ဒီသူတော်ကောင်းဒီမှာရှိနေတဲ့အသည့်တွေဘုသူတ္တတွေကိုရနိုင်တယ်ဟုတ်တယ်မို့လားသူနဲ့သွားပြီးတော့စကားပြောမယ်။အဲသူသည်သွားပြီးတော့အလုပ်ကျွေးပြုမယ်လို့လို့မရဘူးလား။ဦးဇင်းတို့အင်္ဂလိပ်စာသင်တုန်းကရှိတယ်နော်။အင်္ဂလိပ်စာသင်တုန်းကဦးဇင်းတို့ရဲ့ရှေ့ကနေပြီးတော့ဒေါက်တာဘွဲ့ရတဲ့ပုဂ္ဂိုလ်ရှိတယ်။ဒေါက်တာနော်ရီညာနာဆိုတာမြန်မာနိုင်ငံမှာပထမဆုံးသောဘုန်းကြီးတွေကဒေါက်တာရတဲ့ပုဂ္ဂိုလ်။အဲ့ဒါဦးဇင်းတို့ကိုအင်္ဂလိပ်စာကသင်ပေးသွားတဲ့ပုဂ္ဂိုလ်ပေါ့နော်။အဲပုဂ္ဂိုလ်ဆိုပေမဲ့ဦးဇင်းနဲ့သူကဘလောက်กว่าလို့ဆိုတော့9နှစ်လောက်အသက်กว่าတယ်။ဘယ်နှစ်လောက်กว่า9နှစ်လောက်အသက်กว่าတယ်ဦးစင်းကကြီးတာသူကငယ်တာဒါပေမဲ့ဆရာကပြောင်းပြန်ဖြစ်နေဟုတ်လားနော်သူကဆရာဦးစင်းကတပည့်အဲ့ဒါမျိုးဖြစ်ပြီးတော့သို့သူတော်စင်များအဲ့ဒါသူစီမှာသွားပြီးတော့ပညာသင်အေးပညာသင်တဲ့အခါကျတော့ကိုကနေသူစီကပညာတွေရကျင်တဲ့အခါသူနဲ့ပေါင်းဖို့မလိုဘူးလားလိုတယ်သို့သူတော်စင်များသူအင်္ဂလိပ်စာလေ့လာဖို့ကြည့်ရင်တာမန်လူကြည့်မျက်လုံးတောင်ပြူးသွားဟုတ်လားနော်အဘိဓမ္မာနေဆိုပြုတ်ပြတ်ထွက်နေတာပဲဘရော့မှာမြန်မာကနေမြန်မာသွားအင်္ဂလိပ်ကနေမြန်မာသွားတဲ့ဗိဒံမျိုးမကြည့်ဘူးနော်အင်္ဂလိပ် to အင်္ဂလိပ်ဒီဘက်က e to e ပဲသွားတယ်အဲ့ဒါမျိုးသူကအင်္ဂလိပ်လိုဖွင့်တာတွေကြီးတဲ့ကြည့်တယ်အဲ့ဒါတခုခုအသိဆန်းရပြီဆိုရင်လည်းအဲ့ဒါဗဇက်ထဲရအောင်ကြက်တယ်နော်အဲ့ဒီအဗိဒံတခါလေးရွက်ပါဖြုတ်ပြီးတော့ကြက်ပြက်တယ်အဲ့ဒီပုံစံမျိုးနဲ့လှုပ်ထားဆိုတော့အင်္ဂလိပ်ဟာအများကြီးကောင်းတယ်အခုဒါထေရဝါဒ Buddhist Missionary University မှာဆရာလုပ်နေတာရှိတယ်အဲ့ဒီမှာနိုင်ငံကစီဝဲတွေလို့စုနေဝဲတွေလို့ပညာရှင်ဆွေးနွေးပွဲတွေမှာဆိုရင်ဦးဇင်းတို့လည်း9နှစ်လောက်ငယ်သေးတယ်။ဒါပေမဲ့ပညာအတအားကောင်းတယ်။ဒါမျိုးတွေမရှိဘူးလား။ဆိုလိုချင်တာကသူတို့နဲ့ပေါင်းလို့သူတို့ဘယ်လိုလုပ်တယ်ဆိုတာလေးဒါဦးဇင်းတို့ဘုသူတ္တမရဘူးလား။ရတယ်။အဲ့ဒါကြောင့်တို့သူတော်စင်များလဲပညာနဲ့ပတ်သက်လို့ရှင်ရင်သူတော်ကောင်းနဲ့ပေါင်းသိမ်းရမယ်။ဘာနဲ့ပေါင်းသိမ်းရ။သူတော်ကောင်းနဲ့ပေါင်းသိမ်းရ။အ
အဲ့ဒါမှကိုယ်လည်းပဲသူ့လိုဖြစ်လာမှာပေါ့ဟုတ်တယ်မို့လားအဲနောက်နံပါတ်2ကကြတော့သူတော်ကောင်းတရားကြားနာခြင်းတဲ့ပြောကြည့်ပါသူတော်ကောင်းတရားကြားနာခြင်းအေးသူတော်ကောင်းတရားကြားနာခြင်းဆိုတာကတို့သူတော်စင်များအခုဒီမှာဒီတရားနာကြတယ်ဒါဟာသူတော်ကောင်းတရားတို့သူတော်စင်တို့အိမ်မှာမိဘကနေသူတော်ကောင်းတရားတွေပြောပြတာမရှိဘူးလားကိုယ့်ရဲ့ဦးကြီးဦးလေးတွေကပြောပြတာရှိလိမ့်မယ်စီဒီပြားတွေကပြောပြတာမရှိဘူးလားအဲ့ဒါသူတော်ကောင်းတရားကြားနာခြင်းဆိုအဲ့ဒီသူတော်ကောင်းတရားကြားနာတဲ့အခါအတွေးလေးတွေဝင်သွားတာရှိပါလေးတွေဝင်သွားအတွေးလေးတွေဝင်သွားဟာဒီနေရာမှာဒီလိုကိုဒီကိစ္စငါမရှင်းမှုဖြစ်နေတာတကယ်တမ်းကအဖြေကဒါပဲကိုဒီလိုဆိုတော့သူ့ပုံစံတူတွေဘလို့ဖြစ်နိုင်တယ်လဲဟောဆက်ပြီးတော့တွေးသွားဒါတိပင်ပညာကျေပြန့်ကြောင်းတရားဗတရားပညာကျေပြန့်ကြောင်းတရားအဲ့ဒါကြောင့်ပညာတွေကချက်လို့ရသလားမရဘူးလားရတယ်ကဲဘယ်နှမျိုးရပါနှစ်မျိုးနံပါတ်1ကသူတော်ကောင်းနဲ့ပေါင်းတင်ခြင်းအဲသူတော်ကောင်းတရားကြားနာခြင်းနောက်နံပါတ်2ကနံပါတ်3ကမှန်မှန်ကန်ကန်နှလုံးသွင်းခြင်းပြောကြည့်ပါမှန်မှန်ကန်ကန်နှလုံးသွင်းခြင်းမမှန်ကန်ကနှလုံးသွင်းဆိုတာအမှန်ကိုအမှန်တိုင်းပဲလက်ခံနိုင်တာကိုပြောတာပြောကြည့်ပါအမှန်ကိုအမှန်တိုင်းအဲယောနိတော်မနတိကာရ proper understanding ကိုပြောတာမှန်မှန်ကန်ကနားလဲခြင်းသင့်တော်သောအပြင် proper ဖြစ်တာကိုပြောတာ proper understanding ကိုအဲ့ဒါယောနိတော်မနတိကာရအဲမှန်မှန်ကန်ကအပြင်သူကနားလဲတယ်မှန်မှန်ကန်ကနားလဲထားရင်ဆက်ပြီးမှန်မှန်ကန်ကန်นี่အများကြီးဖြစ်လာလိမ့်မယ်ဟုတ်တယ်မို့လားကဲဘယ်နှချက်ရလဲ3ချက်ကဲပြောကြည့်ပါဘာတယ်လဲသူတော်ကောင်းနဲ့ပေါင်းတင်ခြင်းသူတော်ကောင်းတရားကြားနာခြင်းမှန်မှန်ကန်ကန်နှလုံးသွင်းခြင်းနောက်တစ်ခုကလက်တွေ့ကျင့်သုံးခြင်းတယ်ဘာတယ်လဲလက်တွေ့ကျင့်သုံးခြင်းတရားကဘလောက်ပြီးပြီးမကျင့်သုံးရင်တရားသားမတက်ဘူးဟုတ်တယ်မို့လားဘုသူတ္တဆိုတာလဲအဲ့ဒီတိုင်းပဲတို့သူတော်စင်များအခုဥပမာအဖြစ်ကြည့်ရင်အသေးဝနာစဘာလာနံပန္ဓိတာနင်စသေဝနာပူဇာစပူဇနေယာနံဣဒ္ဓမင်္ဂလမௌတမံဒါဟာစာပဲဟုတ်တယ်မလားအဲ့ဒီစာတော့သူလည်းသိကိုလည်းသိတယ်ဒါပေမဲ့ဘာကွာသွားတယ်လဲပြောရင်အသေးဝနာစဘာလာနံလူမိုက်ကိုမပောင်းသိញင်းသည်မင်္ဂလာလို့သိပြီးတော့တကယ်ကိုမပောင်းဘူးအဲ့ဒီပုဂ္ဂိုလ်ကတကယ်ကျင့်တာဟုတ်တယ်မလားဘဇက်ထဲရွတ်နေုံနဲ့မဟုတ်ဘူးအာဒီပုဂ္ဂိုလ်တော်တော်မိုက်တာပဲဒီပုဂ္ဂိုလ်မျိုးနဲ့တော့ပောင်းလို့မဖြစ်ဘူးငါဘာရောဒုက္ခရောက်ဒီပုံစံမျိုးဖြစ်သွားပန္ဓိတာနိစ္စဒေဝနာပညာရှိတဲ့ပုဂ္ဂိုလ်ကိုတွေ့တယ်မြင်တယ်အေးဒါပေမဲ့ပညာရှိနဲ့ဘာလို့ရမှာလဲကောင်းသိញင်းသည်မင်္ဂလာဒါကသာတိပဲရှိသေးတယ်တကယ်ဝင်ပြီးတော့ကောင်းသိမှတကယ်လက်တွေလှုပ်တာဟုတ်တယ်မို့လားအဲ့ဒါကြောင့်တကယ်လက်တွေလှုပ်တဲ့ရဲ့နောက်မှာသိစရာတွေဘုသူတ္တရဲ့အများကြီးထွက်လာတာရှိလိမ့်မယ်နမူနာအဖြစ်တရားအထုတ်ကြတဲ့ပုဂ္ဂိုလ်ကပဲကြီးကြီးပေါ့သို့သူတော်စင်များကိုယ်စိတ်ဘလောက်ပြန့်နေဆိုတာတရားအထုတ်ခုတဲ့ပုဂ္ဂိုလ်မသိဘူးလားသိတယ်နော်ကိုဒီမှာထွက်လေဝင်လေသူရောကိုယ်ရောမရှိဘူးလားလေလေးတွေဝင်တယ်နော်ဝင်လာရင်ဝင်တယ်လို့မှတ်တယ်လေပြန်ထွက်သွားတယ်ထွက်တယ်လို့မှတ်တယ်အဲဒါကပုံမှန်မှတ်ရမယ်ဒါပေမဲ့လေကတကယ်တရားမလုပ်ဘူးလို့ရှင်ဝင်တာလားမသိဘူးထွက်တာလားမသိဘူးဘိုက်ကြည့်လိုက်တော့လေဖောင်းနေပိန်နေမှတ်လို့ဖောင်းနာလားပိန်နာလားတခါလေတောင့်ခံနေတယ်ဘိုက်ကအဲ့ဒါမျိုးဖြစ်နေဖောင်းလို့ဖောင်းမှန်းလည်းမသိဘူးနော်ပိန်လို့ပိန်မှန်းလည်းမသိဘာလို့မသိတာလဲလို့ပြောအလေးအကျင့်မရှိလို့ဘာမရှိလို့လေ့ကျင့်မရှိတဲ့ပုဂ္ဂိုလ်မသိဘူးတို့သူတော်စင်တို့အခုပဲကြည့်ကြည့်ပေါ့ကဲလူလေးဝင်ထွက်မရှိဘူးလားကဲအခုမေးတဲ့အချိန်မှာကဲလေးဝင်သွားတာလားထွက်နေတာလားမသိဘူးဟုတ်တယ်မို့လားအေးမသိဘူးသေးသေးချာချာဟောမလို့ရင်သိရလားမသိဘူးဘလောက်နီးနီးတို့သူတော်စင်များဥပ္ပောဦးနဲ့ဟိုဆရာတော်လူဟုတ်လားနော်ဖြစ်နေဆရာတော်ဥပ္ပောကြားဘူးတယ်မို့လားအင်းဆရာတော်ဥပ္ပောကလည်းပညာရာမှာကတော့ထိတ်တန်းပဲဟိုဘက်ကနော်ဥပ္ပောဦးကလည်းပဲတကယ်စပေသမားဘုသူတ္တကကျွဲတဲ့ပုဂ္ဂိုလ်ဆိုတော့ဆရာတော်ဥပုပ်ကစကားသိပြီးတော့မပြောဘူးသူ့လုပ်ငန်းသူပဲအမြဲတမ်းလုပ်နေတာအဲ့ဒါတရက်ရောက်တော့ဆရာတော်ကြီးကအဲ့ဒီနမ်မတော်မင်းနုအုပ်เจ้าမှာတရင်သုံးရင်းနဲ့နှစ်ပေးပတ်ပြီးတပြက်စီလဲနေတာနော်အဲ့ဒါတပြက်စီလဲနေတော့ဆရာတော်ကြီးစကားစလေး
နော်ပေါ်အောင်ဆိုပြီးတော့ဥပ္ပောဥပါတယ်ပြောအောင်ဆိုပြီးတွားပြီးစကားလေးအဲ့ဒါပြောတယ်နော်နဗေကရေကန်ရှိတာဆိုတော့ရှင်မြတ်ရေကန်ကြည်သားပဲဗျာအင်းကြည်တယ်တဲ့ဟုတ်လားနော်ရှင်မြတ်ရေကန်ကဘလောက်နဲ့လည်းမသိဘူးဘလောက်နဲ့လည်းမသိဘူးခင်ဗျာဗါတယ်လေရေကန်ကအောက်ကိုဘလောက်နဲ့လည်းမသိဘူးခင်ဗျာမသိဘူးတဲ့ဟုတ်လားဒီဘက်ကဘုန်းကြီးကသိရှိရှိဝူးဝူးကပြောတာမဟုတ်သူကအဲ့လိုဆိုတော့မသိပါဘူးဗျာအရှင်မယားနီးတော့သိမြန်းသိမလားလို့ဩမင်းနီးတိုင်းသိဆိုမှဘုန်းကြီးကအဲ့ကြမှာစကားထွက်လာတယ်ဒါကတော့မင်းနှခမ်းမွေးဘဏ္ဍပင်ရှိတုံးဗါတယ်လေနှခမ်းမွေးဘဏ္ဍပင်ရှိတုံးဆိုအဲ့လိုပြန်ပြီးတော့အရှင်မယားရာရာသသဘယ်သိမလို့ဗျာမသိဘူးကွာမင်းနီးတော့သိမြန်းသိမလားအဲ့ဒါမျိုးရှိတယ်ဟုတ်ဒီမှာဥပ္ပဦးနဲ့ဒီဘက်ကဆရာတော်ဘုရဲ့ကြောင့်နောင်ကျမှာဥရင်တာခုရွေးထားတဲ့တရားရှိတယ်နော်ဆရာတော်ဘုဆိုတဲ့ကောင်းသီးနဲ့တရားလေးတစ်ခုဟောပေးဖို့ဥစဉ်ကသိကြည်ညိုတာအဲ့ဆရာတော်နော်သူ့လုပ်ငန်းတွေကအမှန်နေပဲလုပ်တယ်ဘရောမှမတရားတာလည်းမလုပ်ဘူးမဟုတ်တာလည်းမပြောဘူးသာသနာရေးလုပ်ငန်းနဲ့တောက်ချပြီးတော့တစ်လျှောက်လုံးလုပ်သွားတယ်အဲနောင်ကျတော့ဒါဥစဉ်အဲ့တရားလေးတစ်ခုဟောပေးဖို့လုပ်ထားတာရှိတယ်နော်အခုနီးတော့သိမလားလို့ဆိုတကယ်တမ်းကနီးလည်းပဲသတိမထားရင်သိရလားသိပါဘူးလေးဝင်းနေတာပဲကပ်ပြီးဝင်းနေတာပဲဒါပေမဲ့မသိဘူးဟုတ်တယ်မလားအေးအဲ့ဒါမျိုးမသိဘူးအဲ့လိုဆိုတော့ဒီလိုဖြစ်တဲ့ဟာသေးသေးချာချာလေးကြည့်လိုက်လို့ရှိရင်တို့သူတို့ဆိုများရှင်းနေအောင်တစ်ဖြည်းဖြည်းမြင်သွားလို့နောက်ပိုင်းဘလောက်မြင်လို့ဆိုတော့ခန္ဓာကိုမမြင်မဲနဲ့လေးချောင်းကိုပဲမြင်သွားအဲ့ဒီလေးကပဲထဲထဲဘာမှမပါတော့ပဲနဲ့အောက်ကိုနော်လေးတွေကြည့်တဲ့မိကိုတွေလိုအောက်သုံးကြသေးလေးတော့တခါရှိုက်လိုက်တယ်လေပြီးရင်ပြန်ပြီးနှကောင်းကမှုတ်ထုတ်လိုက်တယ်လို့ပဲလေတွေပဲအပြင်ပဲပြန်ပြီးတော့ထွက်ပြီးတော့အဲ့ဒီနှစ်ခုကိုကြာကြာနာနာသူကမြင်သွားပြီးတော့ခန္ဓာကိုယ်ပေါ်ပါသွားညောင်းနေညာတယ်ကြိုက်တယ်ခဲတယ်မရှိတော့အဲ့ဒီသဘောမျိုးလေးတွေဖြစ်သွားအဲ့ဒီကနေတဖြည်းဖြည်းနဲ့တိုးတိုးပြီးတော့အဲ့ဒါကြွားရင်ကြွားရင်နဲ့ရုပ်တရားနဲ့꿰သွားနောက်ရုပ်တရားနဲ့တရားတွေအကြောင်းမဲ့ဖြစ်တာမဟုတ်ဘူးလို့သဘောပေါက်သွားအဲ့ဒီကနေတဆင့်တဆင့်နဲ့တရားသာတက်သွားတာလို့ရှိဘူးလားအဲ့ဒါကြောင့်တရားကလည်းတို့သူတို့စီများလှုပ်ခူးလို့ရှင်သဘောပေါက်လို့မဟုတ်ကြက်ကြက်နန်းနန်းလှုပ်ခူးတဲ့ယန်းတန်ဃာတွေလည်းအများကြီးမရှိဘူးလားလူတွေလည်းအများကြီးမရှိဘူးလားအေးလူငယ်ဖြစ်တဲ့ပုဂ္ဂိုလ်ကတော့တို့နွေရာသီတွေမှာဆိုရင်ဘာလှုပ်တင်လဲတရားလုပ်ငန်းလှုပ်တင်နေဟာတို့ငယ်ငယ်လေးဒီချိန်ကြီးတရားမလှုပ်တင်ပါဘူးမထင်လိုက်နဲ့ငယ်ငယ်လေးသေးတာပဲကြီးလေသေးတာပဲဘယ်ချိန်သေးမယ်ဆိုတာတစိတ်ကတ်ထားတာရှိလားเออแม่งก็တော့ဘလောက်နေသေးမယ်လို့ဒသိကတ်ထားတာမရှိကတ်ထိုင်လည်းမဆိုးတော်တော်တရားလှုပ်ဖြစ်มาသေးကြတယ်ဟုတ်တော့မလားအဲ့ဒါမျိုးလည်းဘယ်သူမှတိတိကျကျမရှိတော့အချိန်မရွေးလှုပ်ထားဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်တရားတွေကိုသိပြီးရင်လက်တွေ့ကျင့်သုံးရမယ်ပြောကြည့်ပါဦးတရားတွေကိုသိပြီးရင်လက်တွေ့ကျင့်သုံးရအဲ့ဒါမျိုးလက်တွေ့ကျင့်သုံးသောအဖြစ်လည်းပညာဉာဏ်နဲ့ကျေပြန့်ပြီးတော့ထွက်သွားပါတယ်တဲ့အဲ့ဒါပညာဉာဏ်ကျေပြန့်ခြင်းရဲ့အကြောင်းဘယ်နှမျိုးပြောကြည့်ပါဦးဗာရီတဲ့လေသူတော်ကောင်းနဲ့ပေါင်းတင်ခြင်းသူတော်ကောင်းတရားကြားနာခြင်းတရားတွေကိုသိပြီးတော့လက်တွေ့ကျင့်သုံးခြင်းစုပေါင်းဘယ်နှမျိုးအဲတို့သူတော်စင်များပညာဉာဏ်တွေကြီးထွားခြင်းအဲ့ဒါလုပ်ကြည့်ပေါ့ဒါကတရားသဘောခက်ဆန်ဆန်လေးတရားသဘောဆန်တာမဟုတ်ဘဲနဲ့ပညာဉာဏ်ကြီးထွားအောင်လုပ်တဲ့စနစ်လည်းရှိတယ်တို့သူတော်စင်များကူစာဖတ်တယ်သူလည်းတမျက်နာဖတ်တယ်ကိုလည်းတမျက်နာစာဖတ်တယ်စာဖတ်ထားယုံနေဖြစ်တဲ့ပုဂ္ဂိုလ်ကတမျိုးအဲ့ဒီစာဖတ်ထားတာကိုပြန်ပြီးစဉ်းစားတဲ့အလေးထည့်ထားတဲ့ပုဂ္ဂိုလ်ကတမျိုးစဉ်းစားတဲ့အလေးထည့်ထားတဲ့ပုဂ္ဂိုလ်ကဒီနေရာမှာသူရေးတာမရှင်းငါဆိုဘလို့ရေးပြစ်ဒီနေရာမှာသူဒီအချက်လက်လိုနေသေးတယ်ငါဆိုရင်ဒါလေးပံ့ပိုးပြီလားဒီတဲ့ကောင်းတဲ့စာမျက်နှာဖြစ်သွားစေရဒီတဲ့ကောင်းတဲ့အသုံးနှုန်းဖြစ်သွားကြဒီနားမှာတော့သူစကလုံးမှာဖောင်းပွားနေတယ်ငါဆိုကြစ်ကြစ်လက်လက်ဘလူလေးသုံးလိုက်ဒါကတမျိုးဟုတ်တယ်မို့လားစာဖတ်ပြီးတော့လည်းပဲတို့သူတော်စင်များပညာဉာဏ်ချဲ့လို့ရသလားမရဘူးလားရတယ်အဲ့ဒါကြောင့်အရာရာမှာစဉ်းစားဖို့တော့လိုတယ်ပေါ့ဒါပေမဲ့စဉ်းစားဆိုတာခုနပြောတဲ့အတိုင်းမပြောခင်ကစဉ်းစားမစဉ်းစားခင်ကစာဖတ်ဟုတ်တယ်မို့လားအဲ့ဒါမျိုးလေးလှုပ်ထားပြီးအလေးကျင့်လှုပ်ရင်တို့သူတော်စင်များပညာတွေအကျေပြန့်ဖြစ်လာကြအကြောင်းမရှိဘူးလားအဲ့ဒါမျိုးတွေပညာရှိတွေကြီးတဲ့အလုံးသူရောကိုရောကပညာရှိတွေကြီးတဲ့ဖြစ်ရင်တဲ့ဒီလောကမှာပညာရှိကြောင်းမဖြစ်တော့တဲ့တရားတွေ၃ပါးရှိပါတယ်ဘယ်နှပါးလဲ
သုံးပါးဖြစ်တယ်အဲ့ဒီတရားသုံးပါးလောကကြီးမဖြစ်တော့ပါဘူးအဲ့ဒါဘာလဲပြောရင်နံပါတ်1ကြောက်လန့်ရတဲ့ဘေးတဲ့ဘာလဲကြောက်လန့်ရတဲ့ဘေးအဲ့ဒါကြီးမဖြစ်တော့ပါဘူးနော်ထိတ်ကနေထိတ်ကနေကြောက်သွားရတဲ့အာမျိုးတွေမဖြစ်တော့ဘူးတဲ့သူကလည်းပညာရှိကိုကလည်းပညာရှိဖြစ်ရင်အဲ့ဒီကြောက်လန့်ရတဲ့ဟာတွေမရှိတော့ပါဘူးတဲ့ကြောက်လန့်ရခြင်းဘေးတွေကင်းသွားမယ်ပေါ့ဘာတွေကင်းသွားကြောက်လန့်ရတဲ့ဘေးတွေကင်းသွားမယ်နောက်နံပါတ်2ကမငြိမ်သက်ခြင်းဘေးတဲ့ဘာလဲမငြိမ်သက်ခြင်းဘေးဟာဘယ်နှံကထားကြတာလဲဘယ်နှံကဘလို့ဖြစ်တာလဲဘယ်နှံကတော့ဘလို့ပြန်လုတ်ဖြစ်တာလဲအဲ့ဒါမျိုးမငြိမ်သက်တာတွေလည်းပဲတကယ်သာပညာရှိသွားရင်မဖြစ်တော့ပါဘူးဘယ်နှချက်ရပါနှစ်ချက်ရပါနံပါတ်1ကကြောက်လန့်ရတဲ့ဘေးနံပါတ်2ကမငြိမ်သက်ခြင်းဘေးနောက်တစ်ခုကစိတ်ဆင်းရဲရတဲ့ဘေးတဲ့ဗါတယ်လေစိတ်ဆင်းရဲရတဲ့ဘေးအေးသူ့ကိုအကြောင်းပြုပြီးမိဘစိတ်ဆင်းရဲတာမျိုးသူ့ကိုအကြောင်းပြုပြီးဆွေမျိုးတွေတော့စိတ်ဆင်းရဲရတာမျိုးအဲ့ဒီပုဂ္ဂိုလ်ကိုအကြောင်းပြုပြီးတော့ရက်ွက်နာမည်ပြတ်တာမျိုးလူမျိုးနာမည်ပြတ်တာမျိုးဘာသာသိခါကြတာမျိုးဒါမျိုးတွေမဖြစ်နိုင်ပါဘူးတဲ့အဲ့ဒါကြောင့်တို့သူတော်စင်များသူရောကိုရောပညာတက်လေးတွေကြီးတဲ့ဖြစ်ကြရမကောင်းဘူးလားကောင်းတယ်အဲ့ဒါမျိုးပုဂ္ဂိုလ်လေးတွေဖြစ်အောင်တို့သူတော်စင်များအသိစေခြင်းနဲ့အတွက်ကြောင့်ဥစဉ်ကပညာကိုလေ့လာသုံးသပ်ခြင်းနဲ့ဗါတယ်လေပညာကိုလေ့လာသုံးသပ်ခြင်းအဲ့ဒီပညာရဲ့သဘောတရားလေးတွေကိုတို့သူတော်စင်များအနည်းငယ်မျှသင်ပြခဲ့တာအပြည့်စုံတော့မဟုတ်သေးဘူးဟုတ်တယ်မို့လားအဲ့ဒါကြောင့်သူရောကိုရောအားလုံးဟာပညာတတ်တွေဖြစ်ဖို့လိုသလားမလိုဘူးလားအဲ့ဒါမျိုးဖြစ်ကြမယ်ဆိုရင်ဒီလောကကြီးဟာငြင်းငြင်းချမ်းချမ်းသာသာရာရာနဲ့ဘဝလမ်းခရီးတွေလျှောက်လန်းနိုင်ပါလိမ့်မယ်အဲ့ဒါကြောင့်ပညာတတ်တွေဖြစ်ကြဖို့ဥစဉ်ကဆုတောင်းပါတယ်အဲ့ဒါကြောင့်ဒီနေ့ညဥစဉ်ဟောခဲ့ပြောခဲ့တဲ့တရားပြန်လည်ပြီးတော့ဏိကုံချုပ်ကြည့်ရင်တရားကောင်းစီပါပေးတာလေပညာကိုလေ့လာသုံးသပ်ခြင်းဟုတ်ခဲ့တဲ့တရားရဲ့တရားသားကိုပြန်လည်ပြီးတော့ဏိဂုံချုပ်ကြည့်ရင်တို့သူတော်စင်များအားတရားနာရခြင်းအကျိုး၅မျိုးပြောခဲ့တယ်ဘယ်နှမျိုးဘာတွေလဲပြောရင်မကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်ကြားဘူးပြီသာဖြစ်နေရင်ကိုရှင်းသွားစေတယ်ယုံမသန္တရခြင်းနဲ့အမြင်အယူဖြောင့်မတ်တယ်စိတ်ကြည်လင်တယ်ဘယ်နှမျိုးနောက်ကိုယ့်ရဲ့စိတ်တလေတစ်ဆင့်နဲ့တစ်ဆင့်မြင့်မြင့်သွားဖို့ဆိုရင်ကြိုးစားအားထုတ်မှု၄မျိုးရှိရမယ်တဲ့ဘယ်နှမျိုး၄မျိုးပါဗျာမဖြစ်ဖူးသေးတဲ့အကုသိုလ်ကိုမဖြစ်အောင်ကြိုးစားခြင်းဖြစ်ဖူးသွားတဲ့အကုသိုလ်ကိုနောက်ထပ်မဖြစ်အောင်ကြိုးစားခြင်းမဖြစ်ဖူးသေးတဲ့ကုသိုလ်ကိုဖြစ်အောင်ကြိုးစားခြင်းဖြစ်ဖူးသွားတဲ့ကုသိုလ်ကိုချက်ခါချက်ခါဖြစ်အောင်ကြိုးစားခြင်းနဲ့တို့သူတော်စင်များနေဖို့လိုပါတယ်နောက်လောကမှာဘဝတွေအလုံးတိုးတက်ဖို့ငြိမ်ငြိမ်ချမ်းချမ်းဖြစ်ဖို့ဆိုပညာတက်ပညာရှိတွေဖြစ်ဖို့လိုတယ်အဲ့ဒီနေရာမှာပညာရှိမရှိကိုစာပေမှာခွဲပြထားတာက၄ချက်နဲ့ဘယ်နှချက်၄ချက်နဲ့ပညာမဲ့တဲ့ပုဂ္ဂိုလ်ဒီဘာတွေကို तू မသိဘူးလဲဘုရားတွေကို तू မသိဘူးကျင့်သုံးရမယ့်တရားတွေကို तू မသိဘူးဘယ်ချိန်ဘာလုပ်ရမယ်ဆိုတာမသိဘူးဘယ်ချိန်ဘာမလုပ်ရဘူးဆိုတာသူမသိဘူးတဲ့ထင်နိုင်ကြတော့ပြဿနာတွေတက်တာပေါ့ဟုတ်တယ်မို့လားအဲ့ဒါကြောင့်ပညာတက်ဖို့မလိုဘူးလားပညာဆိုတာပညာပအသေးစိတ်ညာသိခြင်းအသေးစိတ်သိအောင်လုပ်တာကိုပဲပညာသင်တယ်လို့ပြောရတာဟုတ်တယ်မို့လားအဲ့ဒါကြောင့်တို့သူတော်စင်များအရာရာကိုအသေးစိတ်သိဖို့မလိုဘူးလားအဲ့လိုဆိုတော့ပညာရှိပညာရှိလို့ပြောတော့ပညာရှိမှာလက္ခဏာ3ပါးရှိတယ်လက္ခဏာဘယ်နှပါး3ပါးဘာတွေလဲပြောရင်ကြံရင်မကောင်းတာကြံတယ်ပြောရင်မကောင်းတာပြောတယ်လုပ်ရင်မကောင်းတာကိုလုပ်တယ်လုပ်ရင်ကောင်းတာကိုလုပ်တယ်အဲ့ဒါဆိုရင်ဒီပုဂ္ဂိုလ်ဟာပညာရှိရဲ့လက္ခဏာနဲ့ညီတယ်နောက်တစ်ခုကပညာရှိလို့သိကြောင်းတရားဘယ်နှပါးသုံးပါးရှိတယ်တဲ့ကဲဘာတွေလဲပြောရင်ကိုယ့်ရဲ့အပြစ်ကိုကိုမြင်ခြင်းမြင်ထားတဲ့အပြစ်ကိုပြင်နိုင်ခြင်းအပြစ်ပြစ်ရှိတယ်လို့ပြောရင်လက်ခံနိုင်ခြင်းကဲသူကဘယ်နှချက်အဲ့ဒီ3ချက်နဲ့ကြည့်ပြီးတော့လေပညာရှိလို့ပြောလို့ရတယ်နောက်ပညာရှိမြည်ချောင်းတရားကလည်း4ပါးရှိတယ်တဲ့ဘာတွေလဲပြောရင်
ဓာတု၌ကျွမ်းကျင်ခြင်းအာယရဏတို့၌ကျွမ်းကျင်ခြင်းပဋိစ္စသမုပ္ပါဒ်တရား၌ကျွမ်းကျင်ခြင်းအကြောင်းဟုတ်သည်မဟုတ်သည်၌ကျွမ်းကျင်ခြင်းအဲ့ဒီ၄ပါးနဲ့ညီရင်လဲအဲ့ဒီပုဂ္ဂိုလ်ဟာပညာရှိနောက်ပညာတွေကိုတိုးပွားအောင်ကျင့်သွားအောင်ဆိုရင်တဲ့တို့သူတော်စင်များဘယ်နှမျိုးကျင့်သုံးရ၄မျိုးကဲဘာတွေလဲပြောရင်ကောင်းသိခြင်းသူတော်ကောင်းတရားကျမ်းနာခြင်းမှန်မှန်ကန်ကန်နှလုံးသွင်းခြင်းသိကျင့်သုံးခြင်းလက်တွေ့ကျင့်သုံးခြင်းဆိုဘယ်နှမျိုးအဲ့ဒါမျိုးလောက်ကြလို့လောကမှာပညာရှိတွေကြီးတဲ့ဖြစ်ကုန်ရင်တဲ့တို့သူတော်စင်များဘေးသုံးမျိုးမဖြစ်တော့ဘူးပေါ့ဟုတ်တယ်မလားဘာဘေးတွေလဲပြောရင်ကြောက်လန့်ရတဲ့ဘေးမငြိမ်သက်ခြင်းဘေးစိတ်ဆင်းရဲရတဲ့ဘေးအဲ့ဒီဘေးတွေကင်းလို့ပြီးတော့ပျော်ပျော်ရွှင်ရွှင်ကုသိုလ်ရရနဲ့လောကကြီးကြောက်လန့်လို့မရဘူးလားရတယ်အဲ့ဒါကြောင့်ကြွားရောက်လာကြတဲ့အာလုံသောသူတော်စင်ပြိတ္တအပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတမိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တံဘူးမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေတဲ့ခိုက်တံမှာကိုယ့်ရဲ့ဘဝအကိုတဆင့်နဲ့တဆင့်မြင့်အောင်ကိုယ့်ရဲ့ပညာကိုထက်တည်တဲ့ကိုထက်အောင်ကျင့်သုံးနိုင်ကြဘုံပြည့်၍ဒုက္ခခတ်သိမ်းတို့ရဲ့ချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သတည်း